နှစ်ပါးပဲဆက်လက်နိုင်မှတ်သားနိုင်ကြပါလိမ့်တို့အားလုံးယောဂီအပေါင်းသူတော်ကောင်းတို့ဒုက္ခခတ်သိတို့ရဲ့ချုပ်ရငင်းရသိညာတိပါပါလေမေတ္တာအလုံးစုံသောကိလေသာအပေါင်းတို့ရဲ့ချုပ်ရငင်းရသိညာတိလည်းပဲပါပါလေမေတ္တာယောဂီတို့တရားပြီးနာကြရတယ်တရားပြီးအားထုတ်ကြရတယ်ဆိုတာဘာလို့ရှင်းလို့ပါလဲဒီမေတ္တာလိုချင်တဲ့ယောဂီတို့ဟာဝိနည်းမှာမြောက်တတင်းဖြစ်တဲ့နိဗ္ဗာန်ကိုကန့်ကွက်တာစီပိတ်ကင်တတ်တယ်ဒိဋ္ဌိကိုနာနာဖြုတ်နိုင်မှဒီဘဝတို့နိဗ္ဗာန်ရမယ်နိဗ္ဗာန်မြင်နိုင်မယ်လို့ဆုံးဖြတ်ပါနော်ဘယ်လောက်ပဲခန္ဓာညာရောက်တရားတွေအားထုတ်နိုင်ပါလေပြောပြောဘယ်လောက်ပဲဒါနသီလသမထဝိပဿနာဘာဝနာလုပ်တယ်လုပ်နိုင်ပါလေပဲပြောပြောဒိဋ္ဌိကိုနဲ့ခံနေရင်လူချင်းတဲ့နိဗ္ဗာန်မြင်နိုင်ပါမလားမြင်နိုင်ပါဘူး။ဒါကြောင့်မလို့ဒိဋ္ဌိချုပ်ဖို့အရင်ကြိုးစားကြည့်သလား။မြင်ပါဘူး။ဒါမနေ့ကတရားအစဉ်ကလေးပဲ၈ပိုင်းပြောချဆိုထိုရမဲ့ဒိဋ္ဌိကလည်းအကျယ်ပြန့်လိုက်တော့ဘယ်နှမျိုးလဲ62မျိုး။ဘယ်နှမျိုးလဲ62မျိုး။အဲဒီ62မျိုးသောဒိဋ္ဌိဒီမောဟကကြတာလားအလိုလိုဖြစ်တာလားကျောင်းတရားကြောင့်ဖြစ်တာလားဘုရားဘုရားဒီအဲ့ဒီ62ပါးသောဒိဋ္ဌိဖြစ်ရခြင်းရဲ့အရင်းအမြစ်ကဘသူပါလိမ့်မတော်ဘယ်ကစတင်ပြီးတော့ဖြစ်လာတယ်လဲလို့မေးရင်တခါရဒိဋ္ဌိဘယ်ဒိဋ္ဌိကလာတာလဲဘုရားဒီအဲ့ဒီတခါရဒိဋ္ဌိကခွဲထွက်လိုက်တာကသတ္တရာဒိဋ္ဌိဟောတိတာဒိဋ္ဌိဒိဋ္ဌိဘယ်နှမျိုးလဲအဲချုပ်လေးကလည်းဗဏ္ဏီလည်းသောတိပြောကြည့်ရအောင်အတိပြောအပွားပြောအပေပြောချုပ်လေးဗဏ္ဏီလည်းသောတိပါဒီအဲ့ဒီချုပ်လေးသုံးနည်းမှာပရိညာနဲ့ပြောရင်ဗာပရိညာလည်းညာကပရိညာသီရဏပရိညာဝါဟာနာပရိညာဟောပရိညာဘယ်နှပါးပါလဲအဲ့ဒီချုပ်နည်းသုံးနည်းပရိညာသုံးပါးနဲ့မှအေးတို့ဒိဋ္ဌိချုပ်တဲ့နေရာမှာအတိချုပ်သည်အရေးကြီးဆုံးလို့မပြောလားပြောတာလားဘာဒီဒိဋ္ဌိကိုချုပ်ခြင်းပြန်တဲ့ဆိုပြန်တော့လဲမနက်ကကျေးဇူးရှင်ကြီးကအမိန့်ရှိကြတယ်ဒိဋ္ဌိချုပ်ခြင်းရင်ဘာနာလဲအောင်လုပ်ရမလဲခန္ဓာပရိစ္ဆာသမုပ္ပါဒ်နာလဲအောင်လုပ်ရဘာနာလဲအောင်လုပ်ရမလဲဤသာဖြင့်ယောဂီတို့ကိုယ်တို့ခန္ဓာကိုယ်ရမှာတကယ်ရှိတာကခန္ဓာဘယ်နှပါးလဲ။အဲအဲ့ဒီခန္ဓာ၅ပါးကြီးကိုမပုတ်အောင်မတုံးအောင်စောင့်ရှောက်ထိန်းသိမ်းထားနိုင်တဲ့သဘောတရားကိုအရမ်းမှာအသက်လို့မပြောလားပြောလား။ဟုတ်ပါဘူး။အဲအသက်ဆိုတာတကယ်ရှိလားအခေါ်ရှိလား။ဟုတ်ပါဘူး။အသက်ဆိုတဲ့သဘလုံးကဘသူရဲ့ကိုယ်တည်းလဲလို့မေးရင်သိရဲ့ကိုယ်တည်းဟုတ်ပြီတရားကိုယ်တည်းလေကဲအရင်မှာအသက်လို့ပြောရုံပြောလို့ဒိဋ္ဌိမဖြစ်ဘူးနော်တကယ်အသက်တည်းလို့ယူလိုက်ရင်ဒိဋ္ဌိဖြစ်တယ်ဟောဒါကြောင့်ယောဂီတို့ကိုယ်တို့အခုရှူဆိုင်နေတဲ့အခါမှာရှူသိဆိုင်သိရှူလားရှိလားဘာလို့တရားဝတရားနာလူသေးတွေလားလူရှင်တွေလားဘာလို့တရားနာရင်လည်းရှူဖို့ရှာဖို့တွေမရှိဘူးလားဘာလို့ကိုကြီးလည်းတရားဝိုင်းနဲ့မရှူဆိုင်ဘူးလားဒီတာဖြင့်ရှူတယ်ဆိုရင်ရှူခြင်းနဲ့သိဆိုင်တယ်ဆိုရင်သိအဲ့ဒီလိုရှူခြင်းနဲ့သိရှိုက်ခြင်းနဲ့သိရင်ယောဂီတို့ကိုယ်တို့တန်တန်မှမပေါ်ရင်ရှူတဲ့သဘောရှိုက်တဲ့သဘောပေါ်ဖို့မပေါ်နိုင်တော့ဘူးလို့ဆုံးကြပါဒါမင်းကရှင်းခဲ့တာလေးကိုကြည့်ပြီးနှခမ်းတက်တာနော်ရှေ့တရားတိုးရှင်လို့ကောင်းပြီတဲ့ဒါဖြင့်အဲ့ဒီရှူတဲ့သိရှိုက်တဲ့သိလေးရှိနေတဲ့အတွက်ယောဂီတို့ကိုယ်တို့ခန္ဓာကိုယ်ကြီးကမပေါ်မတိုးတာရှုသိရှိုက်သိတာမရှိတော့ဘူးဆိုရင်ယောဂီတို့ဘုန်းကြီးတို့ရဲ့ခန္ဓာဘာဖြစ်သွားမှာလဲပုံသွိုးသွားမှာအဲ့တော့မဟုတ်အောင်မသွိုးအောင်ဘယ်သူကစောင့်ရှောက်တာလဲ
သိကစောင့်ရှောက်တာဘယ်သူကစောင့်ရှောက်တာလဲဒါကြောင့်စိတ်တည်နာနိယတိလောကတဲ့လောကလောကကြီးနဲ့စိတ်တည်နာသိကျင်သာလည်းရင်နိယတိစောင့်အပ်၏တဲ့ယောဂီတို့ဘုန်းကြီးတို့ကိုအဲဒီလိုမပုတ်မတော့အောင်စောင့်ရှောက်တယ်ပြီးတော့သွားတယ်လာတယ်ပြောတယ်ဆိုတယ်ဆိုတာကလည်းတခြားကြောင့်လားစိတ်ကြောင့်လားဒါကြောင့်ဝိညာတိဒွာယံစိတ်တ္တာမေဝါဘုန်းကြီးပါဠိထည့်တာအလကားထည့်တာမဟုတ်ဘူးနော်ဒါကြအတ္တတော်မသိနဲ့ဟောသွားတာပါလို့ရှင်းမှဆိုတဲ့အတွက်ရေကျေသူရှင်မောဂသောဘုရားကြီးကလည်းပဲပရိယတ်တိအစီရောအမောပရိယတ်တိကိုနှစ်ပေါင်း30လောက်ပို့ချပြီးတော့မှနောက်ထပ်နှစ်ပေါင်း30လောက်ခန္ဓာဉာဏ်ရောက်သဘောပေါက်အောင်သစ္စာတရားကိုထိုးထိုးထွန်းထွန်းရေသူကိုယ်တိုင်နဲ့သစ္စာသိအောင်ကြိုးစားပြီးတော့အများဝိနည်းရတွေကိုလည်းပဲသစ္စာသိစေခြင်းတဲ့အတွက်ဒီပဋိစ္စသမုပ္ပါဒ်တရားတော်ကြီးအခြေခံထားပြီးတော့မှနှစ်ပေါင်း340မောလာဟောခဲ့တာ။ဒါနဲ့သောဗျာကြီးကပရိယတ်တိနဲ့လည်းပြည့်စုံတယ်။ပฏิပတ်တိနဲ့လည်းပြည့်စုံတယ်။ဒါကြောင့်မလို့လည်းပဲပฏิပတ်နဲ့ပြည့်စုံနိမ့်မှန်လမ်းမှန်ရသွားလို့အယောကပါချတာလည်းဓာတ်တော်ချတာ။ဒါဖြင့်ယောဂိတို့ဘုန်းကြီးတို့ရဲ့ဆရာအတမန်ပုဂ္ဂိုလ်လားယဟန္တာလားဒီတာကြောင့်မလို့ဣဒ္ဓဘိခဝေအရိယသာဝကောဝိရဏယဘိသိတသမိံဘိရူပသမိံဘိအနိစ္စသိညိအနိစ္စပတိသံဝေတိတတတံသမိတံအဘောကိဉ္စံသိတသာတိမုစ္ဆမနောပညာယပရိယောဂဟမနောသောအာတဝနံခေယအနာတဝံစေသောဝိမု ക്തി ပညာဝိမု ക്തി ဒိဋ္ဌိဝဇ္ဇမေဩဝတိတိတို့ဘာလို့ဒီမှာဓာတ်ရိုက်ကြတာတော့သမကယောဂလို့နှစ်နာရီခွဲနဲ့သုံးနာရီခွဲမှာဘယ်ကံနာဘယ်ဓမ္မဘယ်စိတ်ဘယ်ဝေဒနာဘယ်ယုတ်ကလေးပဲပေါ်လာပေါ်လာသရောပြားကြီးကအနိစ္စလို့စုအနိစ္စလို့မှန်အနိစ္စလို့တီးလို့သိသိချာချာမတင်ဘူးလားတင်သားလားဒါကြောင့်တဲ့ဒိဋ္ဌိပြုတ်ရှင်တဲ့ပုဂ္ဂိုလ်ဟာဣဒ္ဓဘိက္ခဝေဘိက္ခဝေဥစ္စတာရှိသမီးယောဂီအပေါင်းသူတော်ကောင်းတို့ဣဒ္ဓဤငါတရားဤသာသနာတော်၌အရိယသာဝကောအရိယရဲ့တိသာတိစိတ်ကသမိပိကိုတ္တကံပေါ်လာတဲ့စိတ်ကလေးကိုကဒါနာတိသာစိတ်ပါကားကိုအလင်းဆုံးတိအောင်လုပ်ပြီးပါတော်ကြရဲ့လားဒါကြောင့်ဝိညာတိပါရစိတ္တမေဝါတဲ့ကဲဥပမာပြရရင်ယောဂီတို့စိတ်ဆိုးတယ်ဝိညာဉ်မှာဒေါသစိတ်ဖြစ်တယ်ဆိုပါသူညာဒီတဲမှာဒေါသမဖြစ်ဘူးတဲ့ပုဂ္ဂိုလ်တရားမှမရှိဘူးနော်အဲဒေါသစိတ်ကလေးဝိညာဉ်မှာပေါ်သွားပြီဆိုသူရဲ့မျက်နှာကိုကြည်သံပြုံးနေမှာလားမဲ့နေမှာလားကြီးနေမှာလားချမ်းနေမှာလားဒါအလုံးကိုယ်လည်းကိုယ်ကိုယ်တိုင်လည်းဖြစ်ကြတာပဲဟုတ်ပြီနော်ကဲဒေါသဖြစ်နေတော့ဒါစိတ်ကလေးကနော်သောတာစိတ်ကလေးတင်းနေတော့မျက်နှာကချမ်းနေတယ်။အမဲလူကျင်နာလေးရလို့လောဘစိတ်ကလေးနဲ့မြဖတ်ကလေးပေါ်လိုက်တဲ့အခါကျမျက်နှာအပါဖြစ်လာ။ဟောပြုံးလာ။ဒါဖြင့်ပြုံးနာမဲ့တာအလိုလိုလားစိတ်ကြောင့်လား။ဒီကတောင်မလို့ဒီရုပ်ခန္ဓာမှာပြုံးစီတာလည်းစိတ်မဲ့စီတာလည်းစိတ်ဒါဖြင့်ရုပ်တို့တွားခြင်းနဲ့လာခြင်းနဲ့ပြောခြင်းနဲ့ဆိုခြင်းနဲ့ရောင်းခြင်းနဲ့ဝဲခြင်းနဲ့ဆိုတခြားလားစိတ်လားဒီအဲ့ဒီစိတ်ကြောင့်သွားတယ်လာတယ်ပြောတယ်ဆိုတယ်နော်အဲ့တော့စိတ်ဆိုတာနန္တရားစိတ်ဆိုတာဘာတရားလဲအဲ့ဒီစိတ်ရဲ့ခိုင်းစိတ်ချက်အတိုင်းလိုက်လုပ်ပြနေရတာကယုတ်တရားဟောခိုင်းစိတ်တာကနန္တရားလိုက်လုပ်ပြရတာကဒါဖြင့်ဒုက္ခနာကုရမဘာနဲ့ဘာပဲရှိတာလဲဒီတာဖြင့်နံကအခိုင်တမယောဂအလတ်တမနံကယောဂဟောဒါကြောင့်အခိုင်တမနဲ့အလတ်တမညသဘောကျရဲ့လားအေးဒါဖြစ်လို့ရှိရင်ဒီစိတ်ကလေးထိန်းတာလို့သူကစောင့်ရှောက်လို့ယောဂီတို့ဘုန်းကြီးတို့မပုတ်မတိုးတာသွားနိုင်လာနိုင်ကြောနိုင်ဆိုနိုင်ခေါ်နိုင်တရားနာနိုင်တရားအထုတ်နိုင်တာဒီဘုသူ့ရဲ့တတိလဲလို့မင်းရဲ့သိရဲ့တတိဒီစိတ်ကသိအရေးကြီးတာပဲနော်ဒိဋ္ဌိကလည်းဗမာသတ္တအများဆုံးလဲလို့နေလိုက်ပြန်တော့လဲစိမ့်မာကတ္တအများဆုံး
ငါမဟုတ်တာကိုငါလို့သိတာလည်းဘယ်သူတော့သိဟောဒါကြောင့်စိတ်မှကတ္တအများဆုံးကိုယ်လည်းကတ္တစီဒီလည်းကတ္တစီအာသံဃာတာငါသမီးဟောရှိတဲ့ခန္ဓာငါတော့ငါသံငါသမီးလို့သိနေတာတခြားလားစိတ်လားအတိမန္တအတိမားလားမားတာလားဒိဋ္ဌိသိတာကသိဒိဋ္ဌိပမာကတ္တအများဆုံးသာသီလို့များဒီဒိဋ္ဌိကစိတ်မှကတ္တများရပါလို့ဒုံးလို့မင်းကိုယ်တန်တန်ပေါ်တဲ့စိတ်ကိုမသိလို့သာမှန်သဘောကျရဲ့လားဒါသာလောဘစိတ်လေးပါလားလို့လောဘစိတ်ကိုလောဘစိတ်လို့ကြည့်လိုက်မယ်ဒေါသစိတ်ကိုဒေါသစိတ်လို့ကြည့်လိုက်မယ်ဆိုရင်ငါစိတ်ကျုံတယ်နော်ဆိုတာလာအောင်မလားငါလူချင်းတယ်နော်ဆိုတာလာအောင်မလားလူချင်းတာကငါလားလောဘစိတ်လားဟောစိတ်ကျုံတာကငါလားဒေါသစိတ်လားဒီအဲ့ဒါကိုလူရှင်နဲ့လည်းငါလူရှင်နဲ့မရှင်နဲ့ပြန်လည်းငါမရှင်နဲ့ဘူးရှင်သာဘယ်စိတ်လေးပေါ်လာပေါ်လာစိတ်ကိုစိတ်ပါလာလို့မသိတဲ့အတွက်ငါဆိုတဲ့ဒိဋ္ဌိကမလာရဘူးလားဩော်ဒိဋ္ဌိပေါ်လာတယ်ဗျာဒါဖြင့်ဒိဋ္ဌိကမောဟကရှားတာလားစိတ်ကိုအမှန်တည်းလို့လားဒါဖြင့်ယောဂီတို့ကိုဒီတက်မှစိတ်ကင်းနေတဲ့ပုဂ္ဂိုလ်ဘယ်နှယောက်ရှိအင်းဘုန်းကြီးလည်းတရားဟောခြင်းနဲ့သိချောင်းတရားဟောတယ်။ယောဂီတို့လည်းတရားနာခြင်းနဲ့သိချောင်းတရားနာ။အေးအဲ့ဒီသိကဒီကံကမပုတ်မတော့အောင်စောင့်ရှောက်တတ်လို့ဘာခေါ်တာလဲ။အသက်စောင့်ရှောက်တတ်လို့ဘာခေါ်တာလဲ။အသက်ဆိုတာဘူးရဲ့ကိုယ်တည်းလေ။ဟောသိရဲ့နာမည်ရောင်းလေးလို့မှတ်ပါ။အဲ့ဒါကိုအရက်သုံးတဲ့ကျွဲ့တော့ပောရဏစံသုံးတော့ပောရဏအရက်ကားလို့ပြောတာ။ပြောလို့ဘာမှအပြည့်မရှိဘူးနော်။ပြောအတက်လို့ပြောဘာမှအပြည့်မရှိဘူး။တကယ်တော့အတက်ဆိုတာဘုသူ့ကိုပြောတာလေ။အာဒါကောင်းကောင်းမှတ်ထား။ဒါကောင်းကောင်းမှတ်ထား။စိတ်ဆိုတာတခြားလားဝိညာဉ်လား။ဩဝိညာဉ်နဲ့ခန္ဓာ။ခန္ဓာကဘာရှိရော။အဲ့ဒီခန္ဓာငါးပါးလက်ကဒုက္ခခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာငါးပါးကမှနောက်ဆုံးဝိညာဉ်နဲ့ခန္ဓာရဲ့ဟာစိတ်ပဲ။ဟုတ်ပြီနော်ဒါဖြင့်ပေါ်ရှင်တဲ့စိတ်ပေါ်စိတ်မှန်မှန်ဘာခန္ဓာလဲဝိညာဉ်နဲ့ခန္ဓာဒါကြောင့်ဝိညာဉ်ချုပ်တယ်လို့ပညာရှိများကသုံးကြတာဟုတ်ရဲ့လားဒါဖြင့်အသက်ထွက်သွားတာကဝိညာဉ်ချုပ်တာလားဒါဖြင့်ရှူတာလည်းပဲဝိညာဉ်ဆိုက်တာလည်းပဲဝိညာဉ်ဟုတ်ပြီနော်ကဲကောင်းပြီဒါဖြင့်ရှူစိတ်ဆိုက်စိတ်ဝိညာဉ်နဲ့ခန္ဓာလေးတွေပေါ်နေတာဟုတ်ပြီနော်ဝိပဿနာရှုတဲ့အခါကျတော့အတိတ်ကမနဲ့ကရှုခဲ့ဆိုင်ခဲ့တာကိုရှုရမလားအခုရှုတာဆိုင်တာကိုရှုရမလားဟောအခုရှုနေတဲ့အချိန်မှာယောဂီစိတ်တာဝိပဿနာရှုပဲယောဂီဒီတိုးတာဖြီးတာအေးတာနေတာကိုမလိုက်နဲ့ဟုတ်ရလားအဲ့ဒါဒီအဓိကမလိုက်နဲ့ရှုလိုက်မှန်မှန်လေးကရှုလိုက်ဟုတ်ပြီနော်လုံးမရှုနဲ့ရမ်းမှန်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 ရှုလိုက်မှန်မှန်လေးရှုလိုက်တဲ့အချိန်ကျတော့မှဘာမှကြောက်ကြမှုမထားတတ်နဲ့အသာလေးစိတ်ကိုချာပြီးတော့တင်းလည်းမထားနဲ့နော်မှန်မှန်လေးမှန်မှန်လေးဟိုဒါယောဂီတရားအထုတ်တာကယောဂီမဟုတ်လို့ဘယ်ဘက်လက်ကိုအောက်ကထားညာဘက်လက်ကိုအပေါက်ကတင်ပြောနေရတာတကယ်ဝိပဿနာဘာဝါသွားတဲ့ပုဂ္ဂိုလ်ကြတော့ဘယ်လိုလေးပါဘယ်လိုထိုင်မှာမဟုတ်ပါဘူးဟုတ်ရလားအင်းဒါဒါပေမဲ့လည်းအများနဲ့တရားအထုတ်တဲ့အခါကျတော့ဟိုပါတာဓိကကုန်နဲ့ကြီးညိုွယ်ဆောင်အောင်လို့တဏှိတဲ့ချစ်စီခြင်းလို့သမက်ဒီနာသဘောတူကညီညွတ်ချင်းဒီချမ်းသာကြီးတဲ့ဟုတ်လားအတောင်တမျိုးရောက်တမျိုးလုံးနေလို့ရှိရင်ဘာသာကြကလာဒီကွာသူတို့ဘာသာတရားကလည်းမညီညွတ်ပါဘူးလို့ချစ်မှဆိုလို့မြတ်စွာဘုရားကသံလင်္ကာအဘုံသိတ္တဝါဆိုတဲ့ပါဠိကိုထုတ်သွားတာလို့မှတ်ပါအဓိကကတော့ရုပ်လို့ရှင်ဘုရားကြီးပြောတယ်လေ20ရက်360မှာတကယ်ခန္ဓာညာရောဝိပဿနာအဆုတာဘလို့နေရမယ်ဘလို့ခြာရမယ်ဆိုတာအဓိကမဟုတ်ပါဘူးတဲ့အဓိကကကိုယ်တန်တန်ပေါ်လာတဲ့စိတ်ကလေးပေါ်ပြီးပြက်တာကိုတွေ့ဖို့အရေးကြီးဆုံးပဲသဘောကျရဲ့လားအေးလောဘစိတ်ဒေါသစိတ်တမလီခွေမပေါ်တယ်လို့ထုံးတာရှိရလားမတ်တက်ရက်လဲပေါ်တာလေအချောင်းတိုက်တိုက်ရေပေါ်မှာပဲလျှောင်ရက်နဲ့လဲပေါ်တာတော့ရုပ်ကလေးကမင်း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 နဲ့အိမ်မဲဆန်ကလေးကလေးကဝါးတဲ့မဟုတ်ဘူးဒီကလေးအလတ်ကငါကွယ်လိုက်လို့တော့ကျေနပ်လာမကျေနပ်ကြလားအဲ့ဒါမတိုင်ရရဲ့လားဆိုင်ရလားလျောင်းရဲ့လားလျောင်းရဲ့လည်းမပေါ်ဘူးလားပေါ်ပါဘူးပေါ်တာလေဗျဟုတ်တယ်မလားဒီတကမြညာအမလေးကိုယ့်အနေကိုများမလေးနှစ်ဖို့ကလက်တင်လက်ပေါ်နှစ်ဖို့တင်နှစ်ဖို့ကလက်တင်ဆိုတာပက်လက်ပေါ်ဗျာ
လက်ခဏဘုဒ္ဓကမှောက်ရပေါ့ဗျာ။အဲဒါလျှောက်တော့တွေးကြောင်းတွေးကြောက်တဲ့အယူသိပေါ့ပြီးတော့မှပြုံးချင်းပြုံးမဲ့ရင်မဲ့လုပ်နေတာစဉ်းစားရှိတာမဲ့ရတာကဝမ်းမြောက်စရာတွေးပြီးလို့ပြုံးရတာကဝမ်းမြောက်စရာတွေးပြီးလို့ဗျာ။ဘောကြရလား။အဲတော့တွေးရင်ကနေပြီးတော့မှတွေးလုံးကနေတော့ဘာဖြစ်လာလဲဆိုတော့ဝမ်းမြောက်စရာလာတော့တွေးလုံးပေါ်လာ။စေလုံးပေါ်လာရတယ်ပြီးတော့ဘာလို့လဲဆိုတော့မြေကြီးရှားတဲ့လုံးကြီးပေါ်လာဟုတ်တယ်မလားအေးအဲ့ဒါပဲပေါ်မှာလေအိယာပေါ်မှာဘာလို့ရင်းနေလဲလျှောင်းနေနေကဲဒါကြောင့်မလို့အဲ့ဒီစိတ်ဆိုတာကထိုင်နေမှပေါ်မယ်လျှောင်းမပေါ်ပါဘူးညာရှိလားရှိပါဘူးဒါကြောင့်ဝိပဿနာရှုဒိဋ္ဌိဉာဏ်ဉာဏ်ဆိုတော့ဒီဘဝဒီခဏနဲ့သောတာပန်ဉာဏ်ဉာဏ်တည်ခြင်းတဲ့ပုဂ္ဂိုလ်ရဲ့အကောင်းဆုံးသောရှုွက်တည်စိတ်ဘောကြဲလားအကောင်းဆုံးသောရှိွက်တိပါလေအာစိတ်ယောဂီတွေကာယနုပတနာရှိတဲ့ယောဂီကထိုင်ရှုလျောင်းရှုဒါဖြင့်ထိုင်ရှုတဲ့အခါကာယနုပတနာအကောင်းဆုံးပဲသွားရင်းလာရင်နေရင်ထိုင်ရင်လောကနဲ့ဆက်ဆံတဲ့နေရာမှာရှုတာလေစိတ်လောက်ကောင်းတာတော့ဘုန်းကြီးတို့အလွန်ကောင်းတယ်လားဘောကြဲလားဒါကြောင့်မလို့ကျေးဇူးရှင်မဟုတ်ဆိုတော့ဘုရားကြီးကလေဟုတ်60ခုနှစ်ကနေကမှ60 61 62နှစ်အဲ့ဒီ၃နှစ်သက်ကြိုက်ပါလို့များစိတ်ကြီးကြီးရှိတယ်အဲ့ဒါ55 56 58 59 အဲ့ဒီ59ဒီကဝေဒနာကြီးကြီးပေါ်သွားတာတာယာဥပဒနာနဲ့ပါပါတယ်နော်အဲ့ဒီ60နောက်ပိုင်းက60နှစ်ဒီကစိတ်ကြီးကြီးကဟောတာဘာဖြစ်လို့လဲဆိုတော့စိတ်နာနာရှိနိုင်မှဒိဋ္ဌိကပြုံးမှာဒိဋ္ဌိပြုံးမှာတည်းဗာတိမှာလည်းဟောရာကံဒီမှာအဲကြောင့်ဒီဘဝဒီကနာသောတာပန်မြန်မြန်တည်ခြင်းရဲ့ဘုဒ္ဓနာနာရှိရမယ်စိတ်ကိုနာနာရှိစိတ်ကိုနာနာရှိမှဘုဒ္ဓမြန်မြန်ပြုတ်မယ်လေဒိဋ္ဌိမြန်မြန်ပြုတ်မှာအခုကြည့်စမ်းကိုယ်တဏ္ဍာန်ပေါ်တဲ့စိတ်ကိုမသိလို့ဒုက္ခပါရှိရတာလေဒိဋ္ဌိရှိရမဖြစ်ရတာလေဘောချရလားဒါဖြင့်ဒါကိုယ်တဏ္ဍာန်ကစိတ်လေဘာစိတ်လေဘာစိတ်လေဟုတ်ရလားဘယ်စိတ်လေးပေါ်ကရားရင်လေရာသိအောင်ရင်လဲအောင်ရင်လဲရှင်ရင်လဲရှင်ရင်လဲလူရှင်ရင်လဲလူကျတဲ့စိတ်မရှင်နိုင်ရင်လဲငါကြီးရင်လဲအာလွယ်လိုက်တာမှာတိတ်လွယ်တာပဲလို့ဒါကြောင့်ရှင်သူရှင်မဟုတ်ဘူးဆိုတော့ဘုရားကြီးပြောတယ်ဆရာကောင်းတဲ့တွေ့ရင်ကွာတဲ့ဝိပဿနာဆိုတော့ငါပြောသည့်အခွန်ခွာတာကလောက်မခက်ဘူးတဲ့ရှင်းရှင်းပြောရရင်တကားဆရာတဲ့သလူကြီးမြူရတာတော့မခက်ဘူးတဲ့ဘာလဲလို့သမင်းညူတာခါကြီးပြည့်ပြည့်ပြည့်တာညာဘောကြရလားအဲကုသနာပေါ်တဲ့စေကုပေါ်လာတာအခုပြည့်ပြီးတော့မှပြောဆိုလို့ဝိညာတိတွားရစိတ္တမေဝအပြင်မှာဧကံစိတ်တံတမာယုတံဧကံတဝါသောစိတ်တံစိတ်တိတမာယုတံအောက်မှာဖြစ်ပေါ်ဤလေလောဘစိတ်ကလေးပေါ်ရင်ဗမာပေါ်မှာလည်းမနောမှာပေါ်မှာဒေါတာစိတ်ပေါ်ရင်လည်းမောဟစိတ်ပေါ်ရင်လည်းမရှင်းတဲ့စိတ်ပေါ်ရင်တော့ဝမ်းနေတဲ့စိတ်ပေါ်ရင်လေဝမ်းသာတဲ့စိတ်ပေါ်ရင်လေဆင်းရဲတဲ့စိတ်ပေါ်ရင်လေချမ်းသာတဲ့စိတ်ပေါ်ရင်လေဒီမှာပေါ်လာတာယောဂီလေမနှောမှာပေါ်တာဒီမှာဧကံဧကံကဘာတော့စိတ်ကံသမာဓိကံသောတာဖြစ်ပေါ်သည်မနှောမှာလေစိတ်နှစ်ခုပြတ်ပေါ်ရုံသို့သာရှိဘူးဆိုလိုတာကရှင်းရှင်းလေးရှင်းရှင်းလေးယောဂီမေတ္တာနဲ့ဒေါသစလတ်နဲ့ဒါကမေတ္တာလေကဲခေါ်ရမယ်ပြန်ပေါ်ရုံသုံးတာရှိပါဘူး။ရောမရှိဘူး။ကရုဏာနဲ့ဒေါသပြန်ပေါ်ရုံသုံးတာမရှိဘူး။ဒေါသရှိနေတဲ့ပုဂ္ဂိုလ်မှာကရုဏာမရှိဘူးရ။ဘောကြရလား။စိတ်ဒေါသရှိနေတဲ့ပုဂ္ဂိုလ်ကတဏ္ဍာတဲ့စိတ်ညာပေါ်မလား။ပေါ်ပါဘူး။မပေါ်ဘူးသိချက်။သိချက်။အဲဒီတိုင်းနဲ့မေတ္တာပို့နေတဲ့အချိန်တကယ်မေတ္တာကဖြစ်တဲ့ရုပ်တွေဒေါသလာပါဦးမလား။ပေါ်ပါဘူး။ဒေါသဖြစ်နေတဲ့အချိန်မေတ္တာဥပါလို့ပြောပြောတဲ့ပုဂ္ဂိုလ်ကဖြစ်ထွက်လာအောင်မလား။ဟုတ်ရဲ့လားဒေါသဖြစ်တဲ့အချိန်မေတ္တာစိတ်ပေါ်ရဲ့လားဟုတ်ပါဘူး။ဒါပြည့်ရင်ခန္ဓာဝတ္ထုပေါ်လာတဲ့စိတ်ဟာစိတ်ဟာတဏ္ဍာနဲ့မှနှစ်ခုပြန်ရှင်သောတာရှိကဲနောက်တစ်ခုထပ်ပြောမယ်။သာရကဥပမာစိတ်ခန္ဓာဉာဏ်တော့ကောင်းမှနားရတာနော်။ကိုယ်ပေါ်မှာယာစိတ်ပေါ်နေတယ်။ယာစိတ်ပေါ်နေတဲ့အချိန်မှာသက်တာတဲ့စိတ်ပေါ်မပေါ်ဟုတ်ပါဘူး။စဉ်းစားမှမရှိစဉ်းစားအောင်လေနောက်တစ်ခုမေးရမြေကြီးတွေရောက်ပေါ်မယ်ရှင်။ကိုယ်တဏ္ဍာန်ပေါ်တာဖြည့်ရတယ်ဖြည့်ထက်လိုက်တာမှာ။ရဟန်းတွေရဲ့အချိန်မှာဗာသိတ်ဆို။အဲ့ဒါက
ရာသိကလေးသူကလည်းရားနေတယ်ရားသိပေါ်နေတဲ့အချိန်မှာတက်တာတဲ့စိတ်ပေါ်မပေါ်ပေါ်ပါဗျာတက်တာသွားတော့ရားသိကလေးရှိမရှိရှိပါဗျာတက်တာတဲ့စိတ်ရားရင်ရားတဲ့စိတ်ဘောကြဲ့လားဟေးဒါကြောင့်မလို့ရားနာကောင်းစိတ်မကောင်းစိတ်တဲ့ဟုတ်ရဲ့လားဒါကြောင့်မလို့ရားရင်ရားတဲ့စိတ်တက်တာကတော့တက်တာတဲ့စိတ်ဒါလည်းပေါ်ရုံလို့ရဲ့ဟုတ်ရဲ့လားသက်တာရဲ့စိတ်နဲ့ရားရဲ့စိတ်နှစ်ခုပြန်မလို့ဆုံးတယ်။နာရဲ့စိတ်နဲ့သက်တာရဲ့စိတ်ပြန်မလို့ဆုံးတယ်။ဒုက္ခစိတ်နဲ့ဒုက္ခစိတ်ပြန်မလို့ဆုံးတယ်။ဒါကထပ်ပြောမယ်။ဝမ်းသာမှုဝမ်းနည်းမှုဒုတွဲပြီးတော့ပြန်ဖြစ်ဘူးလား။ဖြစ်ကြည့်ပြီးကြည့်တဲ့လူတော်မှာ။ကိုယ်ပဲကြည့်လိုက်ကိုယ်ပဲမို့လားကိုယ်ပဲကြည့်လိုက်ကိုယ်ပဲမို့လား။ဟမ်စမ်းသာရောပြီးတော့အဲ့လိုငိုကြီးငိုကြီးကြားလိုက်ကြားခဲ့တာပါပြော။ယူပြီလားဟုတ်ရလားအခုကဝန်တာကိုယ်ဝန်တာကိုယ်ဝန်တာကိုယ်ဝန်တာအယူမှန်ရဟုတ်ရလားအယူမှန်ရမှတ်သက်ကြည့်ပြုံးမဲ့လိုက်လို့လားဟုတ်သမလားအေးဒါကြောင့်မလို့ဝန်တာနေတဲ့အချိန်မှာဝန်တဲ့စိတ်မရှိဘူးဝန်နေနေတဲ့အချိန်ဝန်တာတဲ့စိတ်ရှိပါဘူးဒါပြစိတ်ကနှစ်ခုပေါ်မှာလားတစ်ခုလဲလားဒါပြကိုယ်မှာပေါ်ရင်လည်းပဲဆိုရင်သူသွားပေါ့ဟုတ်ပြီနော်သာပြေရုပ်လို့ဘယ်စိတ်ကလေးပဲပေါ်လာပေါ်လာနှစ်ခုပြိုင်ပေါ်မှာလားတစ်ခုလဲလားဟုတ်ပါဘူး။ဒီမှာရုပ်လို့ဘယ်နဲ့မှလောဘစိတ်ပေါ်တယ်။ဟုတ်ပြီနော်။ဒါလောဘစိတ်ကလေးပါလားလို့ပြီးလိုက်တဲ့အချိန်မှာပြီးလိုက်တဲ့အချိန်မှာဘာစိတ်ပဲရှိတော့လား။အေးသာသူချင်းနာရုပ်ကလေးသာသူချင်းနာ။ဒါလာဝိပဿနာရှိတော့မှလား။ဟုတ်ပါဘူး။ဒါမှမရှင်းတဲ့စိတ်ကလေးပေါ်လာတယ်။အဲဒါမရှင်းတဲ့စိတ်ကလေးရှိနိုင်ရှိမဖြစ်တတ်ဖြစ်ပါလားလို့တည်တည်မတည်ရင်ဥပါဒံကံသမဲဆိုတာလေထောက်နိုင်လားမဥပါဒံကမပြောရမနေနိုင်မရရမနေနိုင်မဆက်ရမနေနိုင်ကာမဘဝဆိုရိုက်ရဲဆဲတယ်ပြောတယ်သဘောကျလားအဲ့တော့ကိုကနောက်ကနေဟောတာဒေါသစိတ်လေးပါလားလို့ကြည့်လိုက်တဲ့အချိန်ဒေါသစိတ်လေးရှိသေးလားရှုနေပြီးတော့ရှုနေပြီးတော့မဖြစ်တတ်စိတ်ကအရင်ပေါ်တာဟုတ်အရှုကံတော့ဒါနဲ့ပေါ်လာပြီနော်အဲ့ဒါဒေါသစိတ်လေးပါလားဝါမချိလက်တဲ့စိတ်လေးပါလားတခုခုပေါ့ဗျာဒါကြောင့်ဟိုကြောင့်ကဒီကပါဠိလိုဟောတာဟိုကြောင့်ယုံပါလားဒေါသလားဝါလားတော့ဘူးကဲယုံအမဟုတ်ဘူးကိုယ်တက်တာတွေ့တာများများရှိတယ်ဒါကြောင့်ဟိုကြောင့်ကဒေါသဝါလားတော့နေအောင်ပဲဟောရတာတွေ့တာမဟုတ်လို့ရှိတယ်ဟုတ်တယ်တကယ်လူကြီးတွေတရားဝါဒမလွယ်ဘူး။ဟောတော့ကတကယ်တော့ဟောတာ။တရားသိလိုက်တာဆရာသမားသိလိုက်တာ။ယင်သိကြသိနာသိစာသိအဲ့ဒါမှတရားနာတယ်မှာအွားရတယ်၄၅၆၈၀ရွေးကြီးရလဲပါတော့။ကံတရားနာတယ်နောက်ဆုံးညကြတယ်လို့သူကြီးကပွားလာတရားနာသွား။လက်ချက်မှာဟုတ်တယ်မင်းတို့တရားဟောလို့လဲ။ဟာဘာလို့လဲပွားရရှက်လွန်းလို့ဟမ်။ဘုံမတရားဟောတယ်ကဲရှက်တယ်အခုမှမပါပါဘူး။ငှက်တယ်ကြီးပြီးတော့ဘာပါလို့ဘုံမလဲရှက်ရကုမတော့စိတ်ချချမ်းသာလားရှိတယ်။ဘုံကဝိပဿနာရှုရှိခြင်းကနောက်တင်လိုက်ပြီ။ဒါကပွားရပွားလို့ရကတရားနာတရားထိုင်မယ်ရွေးပွားရလက်ရှိမှုကြီး။ဟာမဟုတ်ပါဘူးပွားရလက်ခက်ပါဘူးပွားရလက်ရှိမှုရှက်လုံးလို့။ဟာရှက်တာလို့ညင်းလို့ဘုံကြီးတွေကဒီမှမကြည့်ကောင်းပြန်ချာမှာလင်စိတ်သားစိတ်တွေတင်မွေးလို့။ဆင်းပစ်တာပါပဲ။လင်စိတ်ရှားစိတ်သူကြတာကလင်စိတ်သားဒါကမလွယ်ပါဘူးဆိုမှသူရှိနေတရားပါတာအေးအခုလည်းမချင်တဲ့မချင်တဲ့စိတ်ညံရှုလောလီတော်လီမောလီရှုပ်နေနေတော့ဟုတ်ရဲ့လားကဲမချင်တဲ့ဟောတာမချင်တဲ့စိတ်ပါဟုတ်ရဲ့လားလူချင်းရင်လူချင်းတဲ့စိတ်ငါကြီးရင်ငါကြီးတဲ့စိတ်ဟုတ်ပြီနော်အဲ့တော့ဟောတာမချင်တဲ့စိတ်ကလေးကလားလို့ပြိလိုက်တဲ့အချိန်မှာမချင်တဲ့စိတ်ကြီးရှိနေလားမချင်တဲ့စိတ်လေးကအပြဲအဲ့မှာဟောမရှိတော့ပါလားပြိတဲ့ညာကမဲ့ရှုပြီးသေးတော့အစ်တော့ဒီအစ်တဲ့ရှင်ကြီးမချင်တဲ့ကိပေါ်သွားပြီမချင်တဲ့ကိဒီရှိတော့ပါလားဟုတ်ရလားဟောမချင်တဲ့ကိဒီရှိတော့ပါလားဟောမချင်တဲ့ကိဒီရှိတော့ပါလားပေါ်ရင်မချင်တဲ့စိတ်ကပမာပေါ့ရှုရင်ပမာရှုအဲဒီမှာပေါ်လာဒီမှာရှုအခုတော့မရှုနဲ့မရဘူးသဘောကျလားပေါ်ရရှုမှရမှာပေါ့ဒါဖြင့်နှခုမှပေါ်ရင်နှခုမှရှုပမာပေါ်ရင်ပမာရှုဒါသမုဒိတ္တနာမယံပြောတာနော်မနောမှာပေါ်ရင်မနောမှာရှု
ေး။ဟောဒါစိတ်ကလေးကလည်းကြည့်လိုက်တဲ့အခါကျတော့အဲ့ဒီမရှင်းတတ်တဲ့စိတ်ကလေးရှိသေးလား။မရှင်းတတ်တဲ့စိတ်ကလေးကအပြည့်။အော်မရှိတော့ပါလားဆိုကြည့်လိုက်တဲ့ဉာဏ်ကနဲ့အပြည့်နဲ့မဲ့နဲ့ကြိုက်လိုက်တော့ဟောဒါဒေါသစိတ်မရှိတော့ပါလားဆိုကြည့်လိုက်တော့ရှုနိုင်တဲ့စုကလေးကဒေါသစရာကောင်းတဲ့စိတ်လားမကောင်းတဲ့စိတ်လား။အဲ့ဒီမကောင်းတဲ့စိတ်ကိုဉာဏ်ကဖြတ်ချလိုက်ပြီဆိုကြတဲ့ကဥပါဒံလာဟုတ်မလား။မရိုက်ရမနေနိုင်မဆက်ရနိုင်ရိုက်ကိုရိုက်မဲ့ကံများဟုတ်မလား။ဘသူကဖြတ်ချတာလဲ။ဉာဏ်ကဖြတ်ချတာ။ဘသူကဖြတ်ချတာလဲ။ဉာဏ်လို့ပြောပြောမဲ့လို့ပြောပြောအကုန်မမှန်လားမှန်လား။အေးဒါကြောင့်မလို့ရှုနည်းပေးရတာလဲလွဲတယ်။သင်ပေးရတာလဲလွဲတယ်။ရောဘလို့ရှုမှတ်ရင်လဲလွဲတယ်။ဟုတ်ပြီနော်။ဒါပေမဲ့ဘုန်းကြီးစိုးရိမ်လာတာယောဂီတို့အကြီးကျယ်စိုးရိမ်လာတာဘာလို့လို့မင်းဒီဒိဋ္ဌိတန်ရန်နဲ့ရှိမှာတော့အလွန်စိုးရိမ်တယ်လို့မှတ်ပါဘာတန်ရန်နဲ့ရှိမှာဒိဋ္ဌိတန်ရန်ဟဲ့ဒိဋ္ဌိတန်ရန်နဲ့ရှိနေမှာတော့စိုးရိမ်တယ်ဖြစ်ပြတော့မြင်မှာလည်းကြာပေါင်းနဲ့တွေ့ရင်အသေးစိတ်ဟောရင်ဖြစ်ပြတာသူရှိတယ်ဒီဒါပေမဲ့အဲ့ဒီဒိဋ္ဌိကိုအတိညာနဲ့မခွာနိုင်သိချောက်ကြာပေါင်းနဲ့လို့မှတ်ပါဒါကြောင့်မလို့ရောက်လို့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ခိုက်တော့ခိုက်တာဖြစ်ပြက်တော့မြင်냐ဟာတပည့်တော်တို့ကြားအားထုတ်လာတာလည်းကြားပြီတရားစကားနဲ့လည်းအချိန်ချင်းဝင်ပြီတချို့နှစ်ပေါင်း20 30ဘုန်းကြီးတို့တက်တောင်းကျင်နေစကားပေါ်တွေဝင်လာတာတက်တမ်းနဲ့အညာဆိုပါစို့ဒီကနေ့ဒီတပည့်တော်တို့ဒီကြားအချိန်ချင်းစကားဝင်နေတာဖြစ်ပြက်လည်းမြင်ပါလေဗျာလူချင်းတဲ့နိစ္စံဖြစ်ပြက်ငြင်းပြေးတဲ့နိစ္စံမြင်လို့မမြင်ရဘူးဗျာဘလို့များဖြစ်နေတယ်လို့ပြောတတ်ပါဘူးစကားမှိုက်ဒီဟာမများလိုက်ပါနဲ့တခြားကြောင့်လားဒိဋ္ဌိကြောင့်လားဒိဋ္ဌိကဘယ်မှာသာဖြစ်နေတဲ့ကြအောင်လို့မေးတော့ရှိလေခန္ဓာဉာဏ်မရောက်တော့သောတကပြောခဲ့တဲ့အတ္တဆိုတာကတကယ်ရှိတာလားအခေါ်ရှိတာအခေါ်ရှိတာအဲ့ဒါကိုအသေးလို့တကယ်ကိုယူလိုက်တော့အယူမှန်လားအယူမှားလားအယူမှန်တာဘူးပါလေဒိဋ္ဌိအယူမှန်တာဘူးပါလေရှုနေတဲ့ချိန်ပါသိတယ်ဆက်နေတဲ့ချိန်ပါသိတယ်အဲ့တော့ရှုတဲ့သဘောရှိုက်တဲ့သဘောကအခေါ်ရှိလားတကယ်ရှိလားအဲ့တော့တကယ်ရှိလားရှုတဲ့ရှိုက်တဲ့သဘောကတကယ်ရှိလားတကယ်ရှိလို့သူကသက်တာရတကယ်ရှိလို့ပါလေနဲ့အဲ့ဒါကိုတကယ်မရှိတဲ့အပတ်နဲ့တွားပြီးတော့မှအပဲလို့တကယ်ကိုတွားပြီးတော့မှအပီတွားယူလိုက်တော့အယူမှန်လားအယူမှားလားအယူမှားတာဘူးတော့အယူမှားတာဘူးတော့ဒိဋ္ဌိစိတ်ကသက်္ကာယစိတ်ကသက္ကာယစိတ်ကသက္ကာယဟုတ်ပြီနော်အဲ့ဒါကိုငါရှူတယ်ငါဆိုင်တယ်ငါအသက်ကလေးလို့တကယ်ကိုယူလိုက်လို့ရှိရင်အယူမှန်လားအယူမှားလားအယူမှားတာဘူးတော့အယူမှားတာဘူးတော့သက္ကာယနဲ့ဒိဋ္ဌိနဲ့ပါဟုတ်အဲ့ဒီသက္ကာယဒိဋ္ဌိကလိုချင်တဲ့နိဗ္ဗာန်ကိုလည်းကပ်ပါမယ်မချင်တဲ့အပယ်လေးကိုလည်းဆွဲချမယ်ဗျဘသူရဲ့တတိတော့အဲကြောင့်မလို့ရောက်လို့အသက်ဆိုတာခန္ဓာဖွဲ့ရင်ဝိညာဉ်နဲ့ခန္ဓာဟုတ်ပြီနော်ဒါဖြင့်ဒီကရှုစိတ်ကလေးကဒီနေရာပေါ်ပြီးဒီနေရာရှုပ်တာဟုတ်ပြီနော်ကြားစိတ်ကလေးကလည်းနားမှာပေါ်နားမှာချုပ်အဲရင်စိတ်ကလေးကလည်းမျက်လုံးမှာပေါ်မျက်လုံးမှာချုပ်ကြားစိတ်ကလေးကလည်းကိုယ်မှာပေါ်ကိုယ်မှာချုပ်လက်မောင်းကရောပြီလို့ရေးရားတဲ့စိတ်ကတက်ပြီးလက်ဖမိုးပေါ်သာမရွှေပြီးတော့ရွေးပြီးတော့ဒီကမှာလာဖြစ်တယ်လို့ထုံးတယ်မရှိဘူးဗျဘောကြရလားနှစ်ခုမှရားနေတဲ့ရားစိတ်ကလေးကသာမရွှေပြီးရွှေပြီးတော့ဒီနားကမှာပြတ်တယ်လို့ထုံးတယ်မရှိဘူးသာဘောကောင်းတာပါဟုတ်ပြီနော်အဲ့ဒါရွှေပြောင်းနိုင်တယ်လို့ယူရင်သက္ကတာဒိဋ္ဌိရွှေရပြောင်းနိုင်လို့ယူရင်သက္ကတာဒိဋ္ဌိဒီနေရာပေါ်ဒီနေရာပြတ်တယ်လို့အပြတ်တွေကိုမြင်လိုက်တော့ဗာဒိဋ္ဌိစင်တော့သက္ကတာဒိဋ္ဌိစင်တယ်ဗာဒိဋ္ဌိစင်တော့သက္ကတာဒိဋ္ဌိဒါကြောင့်မလို့ရှုစိတ်ကိုအသက်ရှဲစိတ်ကိုအသက်လို့ပြောတယ်ရှုစိတ်ရှဲစရာနှကောင်းမှာပေါ်နှကောင်းမှာရဲ့ဟုတ်ပြီနော်ရှုနေတဲ့အချိန်မှာဗာဒိဋ္ဌိလေးလေအဲ့ဒါကိုပဲဘာလို့ပြောတာလဲအသက်ဘာလို့ပြောတာလဲဟုတ်ပြီရှုလို့လည်းပြီးသွားရောအဲ့ဒီရှုစိတ်ကလေးရှိသေးလားဘာဖြစ်သွားလဲဘာဖြစ်သွားတော့ဟောပြတ်သွားပြီချုပ်သွားပြီဟုတ်ပြီနော်ဒီစိတ်ကလေးချုပ်သွားတာစိတ်ကဝိညာဉ်ချုပ်တာကတော့ချုပ်တာပဲဒါကြောင့်မလို့ပေါင်းလိုက်တော့ဝိညာဉ်ချုပ်တယ်လို့ပြောတာဟုတ်ပြီနော်အသက်ထွက်တာလားဝိညာဉ်ချုပ်တာလားမှတ်တာအသက်ထွက်တာလားဝိညာဉ်ချုပ်တာလားကြောင်းတာကြောင်းတာဟုတ်တယ်တခြားပြအောင်လားဆောင်တာအသက်ထွက်တာလားဝိညာဉ်ချုပ်တာလားဝိညာဉ်ချုပ်တာအသက်
တယ်လို့ယူအသက်လို့ယူတာကသက္ကာယသိတိကိုယ်ဒီကိုယ်ဒီထွက်တယ်လို့ယူတာကသာသနာသိတိအသက်လို့ယူတာကသက္ကာယသိတိထွက်တယ်လို့ယူတာကသက္ကာယသိတိဟုတ်ပြီကြောင်းရမယ်နော်ဝိညာဉ်ချုပ်တယ်ဆိုတာကအသက်ဆိုတာကဝိညာဉ်ကြီးနော်ဒါကြောင့်ဝိညာဉ်ကိုဝိညာဉ်လို့ကြည့်လိုက်တဲ့အတွက်ကြောင့်မလို့ဒါအစိတ်ပဲအသက်ကစိတ်ပဲဝိညာဉ်ပဲလို့ကြည့်လိုက်တဲ့အတွက်တကယ်အသက်လို့ယူရလားမယူတော့ဝိညာဉ်လို့ကြည့်လိုက်တော့ဗာတိတိစင်တော့အာဝိညာဉ်လို့ကြည့်လိုက်တော့ဗာတိတိစင်ဝိညာဉ်ချုပ်တယ်လို့ကြည့်လိုက်တော့ဗာတိတိပြုတ်အဲ့ဒါကအလားကိုင်းတာမဟုတ်ဘူးအလားကိုင်းလာမို့ဒေသနာတော့ဒေသရှိတာဝိညာဉ်လို့တိလိုက်တော့ဗာတိတိစင်ဒီနေရာပေါ်ဒီနေရာချုပ်တာပဲဝိညာဉ်ချုပ်တယ်လို့တိလိုက်တော့ဗာတိတိပြုတ်ဘယ်နဲ့သက်ကာယနဲ့တတရပြုတ်တာဟာခန္ဓာပေါ်ဘာရောက်လို့လဲအဲ့တော့အော်ဝိညာဉ်လို့တိတာကညာတသက်ကာယနဲ့စင်လိုက်တာကပညာပေါင်းလိုက်တော့ညာသပရိညာဘောကြနော်ဩချုပ်တယ်လို့ပြီးလိုက်တာကညာသထွက်တာမဟုတ်ဘူးချုပ်တာလို့ဆိုလိုက်တော့ထွက်တယ်ဆိုတဲ့ယူပါအောင်လားပါဘာဒီဒီစင်နာလဲဒါညာဒီစင်နာရာကဲအသက်ထွက်တယ်ဆိုတဲ့ဟာကသက်ကာယနဲ့သတ္တရာဖြစ်ပြီးနှစ်မျိုးတွဲပြောနေတာဝိညာဉ်ချုပ်တယ်ဆိုတဲ့စကားလုံးကသက်ကာယဒိဋ္ဌိနဲ့သတ္တရာဒိဋ္ဌိကိုချုပ်ပြီးတော့မှပြောတာဘောကြရလားဤတတော်မလို့ဒီအယူကြီးရှိနေပြီးတော့မှတရားပကတိချက်ကတော့ဝင်အသက်လို့ယူလိုက်တဲ့ကကုဝင်နဲ့ဗာတိတိရှိနေတယ်ရက္ခာယတိရှိထွက်တယ်လို့ယူလိုက်ကသတ္တရာတိဒါဖြင့်သူဖြစ်ပြတော့မြင်တယ်ဗာတန်လန်းနဲ့တည်းသိကြောက်ကြပေါ့မှာပြီးတဲ့အခါကျအသက်ကထွက်တယ်တဲ့ထွက်တော့အဝေးကြီးသွားတာလားဝေးနေတာလားဝေးနေတာဟာသာခဏရဲ့ဝိတာဟမ်ခဏရဲ့ဟုတ်တယ်လားအာယူလိုက်ကြတာခဏရဲ့ဝိလို့ဝိ၅ရဲ့ဝိလို့ဝိ၃ရဲ့ဝိလို့ဝိဟမ်အာယုတ်ကလတ်ကြီးကတေးပြီတဲ့တေးတဲ့ယုတ်ကလတ်ကြီးကိုရောပြီလို့ရေတေးတဲ့ယုတ်ကလတ်ကြီးကိုအိမ်မှာ၉ရဲ့ပြေထားသလားသိဘောတော့မပြောတတ်လို့မေးရအောင်ပဲခဏရဲ့ထားတယ်၃ရဲ့ထားတယ်နော်ခိုင်၃ရဲ့ထားပြီးတော့ဘယ်ကိုပြင်ရန်ကိုပို့ပို့လိုက်တဲ့အခါအင်းရန်ကိုပို့လိုက်တဲ့အခါကျတော့ခဏခဏကထွက်သွားတဲ့အသက်ဆိုတဲ့ဟာလေးတော့လက်ညာနဲ့တော်တော်များများဘုမတ်တို့မနေပါနဲ့ဘုမတ်ယူတာကြအဲအသက်ဆိုတဲ့လက်ညာကအင်းငယ်ကလားလိုက်သွားတာလားလိုက်သွားတယ်ကဲဒီကမှတို့တို့လူငယ်ပေါ်မှာဒီအများကြီးပါတယ်မှတ်ထားမှန်တာရှိတာလူကြီးကဥစ္စာဖြေလိုက်မယ်ဟုတ်တယ်မဲ့ဒီလူကလာတိုင်းလာတယ်ဟာအဲ့တော့လူကြီးကလည်းဆိုတော့ခင်ဗျားတို့ဘာလို့ဒီလူလာလို့ဥစ္စာဝယ်မင်းမင်းဥစ္စာနဲ့နေနေလာဥရှိလာနေနေတိပါဦးဗျာပြောလိုက်မှသူကလည်းပါတယ်ရှိလူကြီးအဲသူကလည်းတရားဆွဲပြရတဲ့ရှိလူကြီးသွားတော့တာလေဒါကြောင့်လောကမှာတရားဆွဲပြရတဲ့ရှိလူကြီးနဲ့အယူကတရားပွဲလို့ကိုမရဘူးဟုတ်တယ်အယူကရက်ကြတယ်သူစိတ်နဲ့လည်းရက်ကြတော့ဘသူမှအမ်းချုပ်မှာမဟုတ်ဘူးသူကအယူကိုဗျာဟုတ်တယ်မလားအခုလည်းပဲအယူမာယူဒိဋ္ဌိကနေရှင်းလူကြီးယူကြတယ်အဲ့ရှင်းလူကြီးကသိဟုတ်လက်ခံလို့ရနေလားအေးဒါကြောင့်လည်းပြောပြနေရင်အဲ့တော့ဒီအယူတွေကလည်းရှင်းနေကြတော့အမလေးဟိုရုပ်ကလည်းလဲသွားရောအဲ့ဒီခုနကလည်းထွက်သွားလိုက်တာဆက်ဆိုလေလိမ့်ကြကလေးကအင်းလေးကလာလိုက်သွားတာလိုက်တယ်လို့ယူလာယူတာယူတယ်ဟောကြတော့အလောင်းရုပ်ကလတိရှာကရဏကုန်ပါလေပေးဟုတ်တယ်နော်အဲအဲ့တာမလုပ်ခင်ခင်ဗျားတို့ဘာလုပ်သေးလို့ဆိုတော့သိကြီးဆိုတော့ဆွေဆွန်တဲ့မျိုးကိုတဲ့အိမ်ထဲကအမျိုးကြီးအကုန်လာခဲ့အကုန်လာခဲ့အချစ်ဆိုရင်လည်းဖြတ်ဖြတ်ပြီးတော့လေတိုင်းတိုင်းတော့ဖြောက်လာဖြတ်မသိလို့မရဘာလုပ်တာချင်းချင်းသူချက်ချက်သူအောင်ပါဘာခွဲတာလဲဟာဆက်ရတယ်ဒီလက်ညာကဒါပြီးတို့ဒီဘောမှာလက်ညာဆိုတဲ့အယူရှိမရှိရှိပါရဲ့ဗျာသက်ကံရတဲ့ရှိ
်ခွဲထုတ်လိုက်ပြီဆိုတာဩစေတာတိတိဟုတ်မလားကောင်းပြီခင်ဗျားတို့ချက်ပြီးမိစ္ဆာခွဲတာတဲ့ဟုတ်ပြီနော်ဒိဋ္ဌိတော်တော်အလုံးရှောက်တဲ့ဒိဋ္ဌိဆိုဒိဋ္ဌိအကြောင်းပြောတာရောလို့ရှောက်တကုံးမှမပါဘူးဒိဋ္ဌိအကြောင်းပြောနေတာခဲအဲ့ဒါချက်တော့ပြီးတဲ့အခါကျတော့ကိုင်းအဲ့ဒါချက်ပြီးတော့အချစ်ကျူးတွေဘယ်ထဲဟုတ်ချက်တော့ကဘာလို့တာဟုတ်လေတိုင်းချက်တော့ကဘာလို့တာလဲခွဲတာဘာခွဲတာအော်လိုက်ကခွဲဟုတ်ပြီအဲ့တော့ချက်တော့ခွဲပြီးတဲ့အချစ်ကျူးလေးတွေကိုဘယ်ထဲပြန်ထဲခေါင်းထဲပြန်ထဲဘာပြန်လုပ်တာဘာပြန်လုပ်တာလဲပြန်ကောင်းတာခွဲကျင်တော့လဲသူတို့တောင်းကျင်တော့လဲသူတို့မြန်မာပြည်တာလိုက်တာလည်းကြားနေတာပဲခွဲကျင်လည်းမတော်လည်းအခွဲနေတာပဲတောင်းကျင်လည်းအသေးစွတ်ပေါင်းခိုင်းလိုက်တော့တာဘယ်သူကပေါင်းခိုင်းတာလဲဒိဋ္ဌိဘယ်သူကခွဲခိုင်းတာလဲဒိဋ္ဌိရုပ်ကိုမပါဘူးဟုတ်တယ်မလားအဲ့ဒီဒိဋ္ဌိကဗမာကိန်းနေတာလဲမနောမှကိန်းတာဗမာကိန်းတာလဲအမနောဆိုတခြားလားခန္ဓာလားအခုတရားဝတရားနာနာပါရီနဲ့အတူတူပဲဒီဒိဋ္ဌိကကိုယ်ဝင်နေခြင်းဖြင့်အယူကဖြောင်းလို့မရဟုတ်တယ်မလားအဲဒါကလည်းဟိုကြားတဲ့အခါကျတော့တရဏဂုံမာတွေတွေးပြီးတဲ့အခါကျတော့အာဒါကအတာအိုးလူလူပန်းအိုးလူလူရှိရလိပြီးလဲပြီးသွားတော့အဲ့ဒီအိုးယူဘာလို့ချလိုက်တာဘာလို့တာဟာခွဲရတယ်ကိုသာသူကဥသာခွဲတာလေသူကတော့အဲ့ဒါဥသာခွဲတယ်လို့မထင်ဘူးဥသာခွဲတယ်ဆိုတာလေဒီလူကအိမ်မှာမရကမရှိမရှိနဲ့သူ့စောင်းပြီးချက်ပြုတ်ထားတာကိုလင်းတော့မှအယက်ဘူးအပြင်ကလာပြီးတော့အပြင်ကပြန်လာပြီးတဲ့အခါကျတော့မှစိတ်ဆိုးမှန်ပြီးတော့ငူးယူယူနဲ့ချက်ထားတဲ့သူကိုကန်ချိုးတာမှဥသာခွဲတာလားအဲ့ဒါမှဥသာခွဲတာဖဲနဲ့ခွဲမှအတအုပ်ကြီးခွဲထားတာကိုဘာခွဲတာလဲဥသာခွဲတာအဲ့ဒါတော့ဒီကကဖတ်ကလေးလမ်းပြီးတော့ဒေပြေကတာဒီလိုပဲညီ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 ဆိုပြီးတယ်ဒေပြေကတာတက္ကိဒီဟောပါလိတက္ကိတက္ကိကြီးကတဲ့ခေတိစံတက္ကိကြီးကအဲ့တော့ရုပ်ကလေးအာတုပသွားမှုတဲ့ပုဂ္ဂိုလ်ကပြန်လာတော့ဆွေတဲ့ညိုတဲ့ကအကြီးဆုံးတော်လည်းကောင်းတယောက်ယောက်သောပုဂ္ဂိုလ်ကလက်ကမှဗာလိပါလာပါလေပါလာတော့အဲ့ဒီစိတ်ကိုင်းလေးကိုင်းပါလာအစ်စိတ်ကိုင်းမှာဘာပါလာလဲအဲ့ဒါဘာခေါ်လာလဲအဲ့ဒီခေါ်လာတဲ့ပုဂ္ဂိုလ်စကားပြောရတာအပေါ်ပါဘာဖြစ်လို့လို့လို့ပြီးတော့လက်ကြလက်မှာဆိုလို့ရဲ့ကိုင်းအဲ့ဒါဘယ်သူရဲ့အယူလေးတော့သိကြောင်းပြာပေါင်းတာတော့အဲ့ဒါဘာဒိဋ္ဌိတော့သတ္တရာဒိဋ္ဌိလိမ့်ကြောင်းလူသံဃာသက်ကာယဒိဋ္ဌိသွားကြည့်တဲ့ပြန်ကြည့်တဲ့ခေါ်ခေါ်လာတာကသတ္တရာဒိဋ္ဌိသွားကြရလားဒီသိကြောင်းပြာပေါင်းတာအဲ့ဒါချုပ်သွားပြီဆိုတာကိုပဲအဲ့ဒါထွက်သွားတယ်ဆိုတော့ဒီယူယူကခိုင်တယ်ရဲတယ်ဘဝကူးတယ်ဘဝပြောင်းတယ်အသက်ထွက်တယ်ဆိုတာဘာဒိဋ္ဌိတော့သတ္တရာဒိဋ္ဌိပြရှင်းရလားဟဲ့ရုပ်ကအဖြစ်ကုန်ခြင်းရဲ့သက္ကာယဥပ္ပဒါစင်အဖြစ်ကုန်ခြင်းရဲ့သက္ကာဒိဋ္ဌိစင်အဖြစ်ကုန်ခြင်းရဲ့သက္ကာယဥပ္ပဒါစင်အာအဖြစ်ကုန်ခြင်းရဲ့သက္ကာဒိဋ္ဌိစင်ကတ္တာပေါ့ပြောတော့ကတ္တာဟိုအရက်ခိုက်ကြတာဒီဒိဋ္ဌိတွေကများများတော့ဩဒါကြောင့်သူသခန်းဝင်ပါရဲ့ကနေနိဗ္ဗာန်မရအောင်ကောက်ကတ္တာဘယ်သူရှိနေလို့လဲဒိဋ္ဌိရှိနေသိကြောင်းတရားပေါင်းတဲ့သိပါတပုတ်ဆန်းဘုရားတရားတော်တရားဟောတယ်။နဘဲလုံးရွာစွာရှိတယ်။ဘုရားပေါင်းပြီးဘုရားတိုင်းကမှနဘဲလုံးရွာတဲ့။အဲ့ဒီမှာသွားပြီးတော့ဟောရင်ချင်းမှုတဏ္ဍသွားဖွင့်တဲ့အခါကျတရားဟောတဲ့ရှိလို့သွား။အဲ့ဒီမှာခொနည်းသက္ကမောတိမာလေးအဲ၃ရက်လောက်နေတော့ရွာတဲ့ကပုဂ္ဂိုလ်တယောက်ကသိရောသိတဲ့အခါကျတော့အာဟုကဆိုတော့ဟိုဒီတော်ဆိုလာတဲ့ခொနည်းပဲသိရှိမယ်။ဒါနဲ့ဟိုရွာဒီပါနေဖြစ်နေတဲ့ခொနပါလောက်အဲ့ကနပါရမှာဘုရားလိုလေပါတာပေါ့ဗျာပြင်းနေတာငါဒါနဲ့ရှိရလဲကုသဝါကျက်ဆရာတော်ကောင်းပါလားနောက်ကဆုံးမှာဘောအလေဆောင်ကအဲ့အဲ့ဒါနဲ့ဘောကြာတော့တဲ့ကဲသူကအရင်ရဲ့အစဉ်ကရှိနေတာဟုတ်အာရှိကဘာရှိတီထူတယ်လို့နောက်ပြီးတော့မှကရဝဲရဲတယ်ပြီးတော့မှခုံးကြီးတွေကတန်းပြီးရတော့မြဲပြီးတဲ့အခါကျကျိုးဆဲတယ်ပြီးတော့မှအလောင်းတင်ဆန်းတယ်ပြီအဲ့ဒါလို့လာကြတာသူတို့ကကြိုနဲ့သင်္ကြန်ကုန်းနဲ့ရောက်ရောအတွင်းထဲကလေဟိုဒီအလောင်းပေါ့ပြုတ်မဲ့ရည်ကြီးတူးနေတဲ့ပုံပြရည်သာခဲနေတယ်လေ
ဖြစ်တာအပြင်ကိုအပြင်ကိုဖြစ်တာကလေးကောင်းတာမလာခဲနဲ့မလာခဲနဲ့အဲဖြစ်တာဖြစ်တာပညာကုန်းနဲ့သန္တာဖြစ်တာဒီကသွားတဲ့ပုဂ္ဂိုလ်ကလေး why or တယောက်သေးပါတယောက်သေးပါဒီလူပဲတိတ်နေပေါ့ဒီနောက်လူမတိတ်တော့ဘောဘာလေးကြီးတော့သက္ကနာဒိဋ္ဌိဘာဒိဋ္ဌိတော့အဲ့ဒါဟိုကလည်းကလည်းဟောမလာခဲနဲ့မလာခဲနဲ့ဒီကလည်းပြန်ဟောတယောက်သေးပါတယောက်သေးပါကြည့်ရင်ဟောရင်လည်းကာယမသိတော့လေအဲ့ဒီမှာကြွားသွားတော့ဘုန်းကြီးကဘာရှေ့တော့ကဘုန်းကြီးကဘုမှန်ရောနေတာကဒီသာလည်းကဝင်လက်မှာတော့ဘုန်းကြီးကဒေါ်ကြီးမောကြီးနဲ့ထားဟောတာအေးတယောက်သေးမဟုတ်ဘူးတိတ်တာလုံးလာတာကွာသိသိတော့သာသနာ့ဒိဋ္ဌိသိချောင်းနေရကောင်းတာရောလို့ဟာသက်ကတဲ့ဒီဒိဋ္ဌိကအမြဲအမှတ်ရှိတယ်တဏ္ဍာကုရှူလာရှိသလားပြောတော့ဘယ်ဘာသာဝင်လဲရှူထားတာကဒိဋ္ဌိအမှတ်လေးကြားပြသိချောင်းနေရကောင်းတာဩတက္ကမဒုက္ခဒါဘာသာလေးနိဗ္ဗာန်ရောက်ချောင်းချင်းပြောနိဗ္ဗာန်မရတာဘယ်သူကပတ်လို့ပါလဲဟာရှင်းတယ်ရှင်းတယ်ဒီလိုမှမဟုတ်ပေနားကိုမလဲတော့ဘူးရောဘူးအဲဒါကလည်းအိရောက်ပြီးအချိန်တိုင်းလေးချူလာအောင်အိရောက်ပြီးတဲ့အခါကျတော့တေးသေးအဝတ်သားလေးရင်ခင်းလိုက်တယ်ပြီးတော့အဝတ်သားပြည့်ပြည့်ခင်းလိုက်တယ်ပြီးတော့မှတက်ကက်လေးချတာအဲ့ဒီဟာဘယ်လိုရှိလို့မေးပြရှိတယ်ဟုတ်တယ်မလားပြီးတော့အစွဲကဘယ်လောက်လေးကြည့်တယ်အဖေကတဲ့တေးတာတေးသွားရောတဲ့တစ်ဖက်ကြီးကမပြတ်ဘူးသိကြိုက်တယ်ပေါ်စိတ်လေးတင်နေတာဒီကနေ့ကလာတာကြီးချာကိုပေါက်စီရအစောဥမာရတိကျေရီဝလန်တန်ကတက်လိအတူချမ်းရအစောတင်ထားပြီလားတင်ထားလို့တော့ဒုက္ခမထုံးတာတိုင်းနာတိုင်းကိုထုံးတယ်လည်းရှိတယ်လူတွေတဲ့အိမ်ကိုညဟာဝိုင်းလို့တာအာတိလာပဲဟိုဒီဘောမရှိပါအောင်ပြေးတယ်ဝိုင်းလို့ဒါပညာလုံးဝဲရရရတဲ့ကကြတော့ကာရချုပ်နှစ်နိုင်သုံးနိုင်မိုးလဲစသည်အပြည့်ရိုက်တော့ညာတိုင်းဆိုတာကတိတ်မှမရှိတော့လေဗျာ။ဒါကစားလိုက်ပညာလုံးထားရိုက်နေတဲ့အခါကျတော့ဒီကြက်ကသေသမားသုံးတိုင်ကလေရှုံးပြီးဆိုဘေးတိုင်ဘူးပြော။ဘေးတိုင်ပြီးတော့အိမ်ပြောက်ဘေးတိုင်တော့ဘူးပြောနေတော့တာပဲ။ပြောရင်ကနေဘိုက်ကခတ်သသာဆိုတော့ဘေးကအချင်းဆိုင်ကလည်းဘာမှမရှိတော့ဝိဝိုက်ကြည့်လိုက်တော့ဟိုမှာတင်လာတယ်လေ။အဲ့တော့တင်လာတဲ့မုန်နေတော့တစ်ဖက်ရေတော့အကုန်ကောက်တော့ပြီးတော့မှသတိကြီးတင်လာဟာကြပြီးတော့ဘယ်မှအကုန်လုံးချိန်ဖြစ်သွားတာ။မနေ့ကတော့မသအရှင်တွေကဒါကလေအိယာကနိုးလာသူတို့တင်ထားတဲ့ဟာလေးဖြစ်လာဟဲစားပဲကောသူကဘယ်သူစားတဲ့အချိန်လားပြောပြောဘယ်သူစားတဲ့အချိန်လားတကယ်စားတာကဘူးလို့ဖဲသမားပြင်းနဲ့ဖဲသမားစားတာကိုသက်လိုက်တာစားတယ်လို့ယူတာအဲ့ဒါဘယ်ဘာသာဝင်လေးလဲကရတော့မိမိကကြီးရအောင်ဒီလူတို့ဒီဘောမှာမရှိဘူးမဟုတ်လားမရှိဘူးသူတို့ဟောမိတာဗျာတိုင်ရှိတယ်ဆိုလည်းနားောက်ပြီးသားရှိရောပေါ့ချဲကလောက်တရားအတုနိဗ္ဗာန်မရဘူးအဲ့ဒါကိုဒီမိုးကမှဟောတဲ့အခါကျတော့လူတွေကတကယ်ချစ်ပညာတတ်တယ်ဟာဟုတ်တယ်ဆရာတော်ပြောတာမှန်တယ်တို့အဖို့ပွားတွေလုပ်နေတာရက်ကွက်ကလည်းအတိတ်တွေကမရှိဘူးကိရိယာဆုံးပြနောက်သူတို့အမျိုးတွေကသိတယ်ဆိုတော့ဟောရပ်ပါတဲ့ခန္ဓာကားတွေတချို့မသိတဲ့ပုံပေါ်တွေဈာမိဈာမနာရကတွေကလုံးတော့မဲ့ဆိုကိရိယာအလုံးမခံဘူးမလုံးပါနဲ့ဈာတာရှိနေမဖြတ်ဘူးဗျာဒီကျိုးကိရိယာလုံးရောတက်ကန်ချုံမချိုးဘူးဗျာကောင်းလေဟမ်ရှေ့မသိနောက်မသိဒီဓမ္မရာတွေခေါင်းကြီးဟောဟောပြီးနာခေါ်တဲ့တရားတွေနားနာပြီးတော့ရပ်ပါတဲ့ကိုလုကလည်းနားနာတော့ကဲဒီကလေးတွေကအမြင်မှန်ရပြီလူကြီးတွေကအမြင်မှန်မရဘူးဒီတရားတော်ဘက်ကကလေးတွေလားလူကြီးတွေလားသွားပြီမသိနဲ့သိကုန်ပဲဘယ်နဲ့ကကလေးတွေဆိုတာကအသိဉာဏ်ကျယ်လို့မှမှားတာမှန်မှန်ကြီးလို့ပြန်နိုင်ပြီလူကြီးတွေအစွဲကအလွန်ကြီးတာဒါကြောင့်ဒိဋ္ဌုပါဒံဘာဥပါဒံနဲ့လဲဒိဋ္ဌုပါဒံဒိဋ္ဌိဒိဋ္ဌုပါဒံဆိုတာကရောလို့အစွဲအယူစွဲအမှားစွဲကိုစွဲပြီးတော့မှဘယ်ဆရာသမားမှပြင်ပေးလို့မရတာ
ဘောကြရဲ့လားအဲ့ဒီဒီအရှင်ကအခုမှလာကြားပဲလားအမှန်လေလားအမှားလေလားအမှားကြတော့အမှန်ကြီးရဲ့ဒီအမှားကြီးကိုပဲအမှန်လို့ထင်တာဟုတ်ရဲ့လားအခုလိုရောက်လို့ပုတ်ပွင့်နေတဲ့ဘသူမျက်နှာမှာမှတ်ငယ်အမှန်တရားပြောလိုက်တဲ့အခါကျသူကပြောနိုင်တာပေါ့လေဘုန်းကြီးကြောင့်မှနေတာလေတို့ကအရက်ခက်နေတာလေဟုတ်တယ်လားရက်ကလေးရွာကလေးကတော့ပြင်နိုင်မှာဘူးတော့မပြင်သွားတော့ပဲတော့ရေခိုးဒါရှိတာပဲဗျာအဲ့အရက်လေးရှိပြောတဲ့ပြည်ရကလည်းရှင်းထုတ်ကုန်လေဈေးတုံးကုန်လေဟုတ်ပါနဲ့မလွယ်ပါနဲ့မချွယ်ပါနဲ့ဈေးတုံးကတော့ရှားခက်လို့ပါနော်ရှင်းထုတ်ဆိုတာကသူတို့ယူရတဲ့အယူကအယူမှန်တွေကအယူမှားတွေလားအယူမှားတခြားလားဒိဋ္ဌိလားဒိဋ္ဌိနဲ့တင်ငရဲ့ဒီမတ်တွေရောက်တာဒီဒိဋ္ဌိနဲ့တည်တဲ့ရှိလူကြီးတွေပဲရောက်ကုန်ကျဲကျဲပြောကျဲကျဲပြောကိုယ်လက်မရောက်သေးဘူးဒိဋ္ဌိနဲ့တည်တဲ့ရှိလူကြီးတွေပဲရောက်ကုန်ပြီတော့ပြောတော့အခုနကစကားလေးနားထောင်လို့ကောင်းလိုက်တာရှင်းဆုံးကိုလေအဲ့မတည်ရင်ရှိလူကြီးတွေပဲရောက်ကုန်မပယ်တဲ့သူကဘယ်ရောက်မှာပယ်တဲ့မပယ်တဲ့စင်စားဘယ်သူရှိပယ်တဲ့နဲ့ပြောတာကတော့အရက်တည်းမှမပြတ်သေးတာဘူးဗျာဒါရိတ်တာလို့ဖြေတာမအရက်တည်းကျတော့ဘာဘုံကြီးခေါ်တာလဲခေါ်တာပေါ့ကွာလို့လာတော့တာလေကြည်ဒီတရားကလေးတွေအားလုံးကနာအခုဒုတိယကလုံးကအရက်တည်းမှလေခဏအဲ့ဒီအချစ်ကြောပြတာလေသက်ကိုင်းဆွဲတာလေများမြင်လာတော့လေတကယ်မြန်ပါတဲ့ပုဂ္ဂိုလ်ကြည့်ရင်လေပြုံးစီပြုံးစီလောက်ပြီဘာယူရတော့ဒိဋ္ဌိယူဘာယူရတော့ဒိဋ္ဌိအေးဒါတော့မလို့ပြောတယ်အရက်တက်မှလုတာအရက်တက်တော့ဘာမပြောလဲပေါ့ဗျာယုတ်ပြည့်တော့သူလက်ခံမလားယောဂီတို့ရောဟုတ်တာဘာတရားပေါ်တဲ့သူစိတ်ရှမ်းတော့မပြောရမှာပေါ့ဟုတ်တယ်လေဒါဟောတဲ့ဘုန်းကြီးသိချမ်းလာတော့လက်ခံလာတယ်ဗျာပြောရမှာပေါ့အရက်တဲ့ကဒါကြောင့်မလို့တတဝပင်ရောက်ယူမားမောက်ကသိမ်းလောက်ခရချက်တော်ညာလက်မရတုံးလက်ဖြစ်တုံးအင်းအီးဖဲဒီအယူမားကိုဆွဲကပ်နေတဲ့ပုဂ္ဂိုလ်ကြီးတဲ့နောက်ကတသိမ်းသောခရတွေနဲ့တွေ့ဖို့တော့တွေ့တဲ့ခရတိုင်းခရတိုင်းကတခြားခရဟောမှလားနိဗ္ဗာန်ရောက်ချောင်းဟောမှလားနိဗ္ဗာန်ရောက်ဆောင်ဟောတဲ့ဆိုရင်ဘုသူ့ကိုဖြုတ်ပြီးဟောမှာလေဒုက္ခနဲ့ဆွဲထားတာကဘာလဲဘုရားကလည်းဟောမှာကဘာပြုတ်လို့ဒုဆွဲတာကလည်းဘုရားဖြုတ်မှာကလည်းချက်တမ်းဝင်ပုံများလွယ်သေးရလားဒီကြောက်ရအောင်လေဒါကြောင့်သိမ်းလောက်ဘုရားချက်တော်ညာလည်းမရတုံ့လက်ဖြစ်တုံ့ဤဖယားနောက်ထပ်အဆုံးတသိန်းနဲ့တွေ့လို့သစ္စာပြရည်နာရအောင်တော့ချက်တမ်းဝင်လာဘသူရဲ့တတိတော့အားလုံးညာထဲမှာရှင်းဝရှင်းရလားဒီဓာတ်ပြည့်ဩဒါတွေကဒိဋ္ဌိအယူတွေပဲလို့ပြလိုက်တာကညာကပြလိုက်တာကအဲ့ဒီအယူနောက်ထပ်လောက်အောင်မလားအဲ့မလောက်တော့ဘူးဆိုပိုင်းထားလိုက်တာကပရိညာပေါင်းလိုက်တော့ရှင်းမလားရှင်းပြီးရင်ထိုင်တော့ဒါကညာနဲ့ရှင်းပြီးလို့ပယ်ပြီးရင်ထိုင်လိုက်တော့ကထက်လိုက်တဲ့အခါကျဘယ်စိတ်ကလေးပဲပေါ်လာပေါ်လာအလိုလိုပေါ်လာလားအကြောင်းကြောင့်အကျိုးပေါ်လာလားဒါဖြင့်အကြောင်းကြောင့်အကျိုးပေါ်လာတဲ့တရားမှန်တယ်ကသတိသင်္ခါရအလိုက်လားဘာလဲသတိသင်္ခါရအလိုက်ဘယ်စိတ်ကလေးပေါ်အလိုလိုပေါ်လာသူကျင်သားလို့လားရုပ်သာသူရုပ်ကလေးအခုတရားနာတော့မကြားဘူးလားဟောကြားတာပါသိတော့ကြားသိဟောကြားတာပါသိတော့ကဲကြားသိအလိုလိုပေါ်လာလားသူကျင်သားလို့လားဟုတ်တယ်ဒီအတန်နဲ့နာအတန်ကလည်းတခြားလားယုတ်တရားလားနာအစီကရောနှစ်ခုပေါင်းဆက်လိုက်တော့ဖတ်ကလေးဆိုနာမှာဗာသိပ်ပေါ့ရှားစိတ်ကိုရှားစိတ်လို့သိလိုက်တာကတရားနဲ့ပဲသိလိုက်တာကညာတာသိလိုက်တာကညာတာဟုတ်ပြီနော်သိလိုက်ရောသိလိုက်တဲ့အခါကျတော့ရောတခြားစိတ်ပဲလို့သိလိုက်တော့နာရှားတယ်ဆိုတော့ယူပါအောင်မလားပါတိစေနာလေဘယ်ကရယာဒိဋ္ဌိစေနာပါတိစေနာလေပါတိစေနာဟုတ်ပြီအဲ့ဒီကြားသူကပြောလို့ရှိလိမ့်လားရှိပါဘူးဟောပါတိသွားလေရှိပါဘူးခုပေါ်
ကြာဟုတ်ပြန်ဟုတ်ပြီနော်အခုနေပြတ်သွားပြီလို့ပြလိုက်ကြတော့ခိုင်တယ်ရဲတယ်ဆိုတဲ့ယူယူပါဦးမလားပြတ်တာလေးမြင်လိုက်တော့ဗာတိတိစင်တော့ဟုတ်ကြာသိလို့သိုံနဲ့သတ္တရစင်နာလားပြတ်တာလေးသိလို့စင်နာလားဒါကြောင့်မို့သေတံရေဝဓမ္မတံသမဏလက္ခဏံအာရောပစ္စဝလက္ခဏာရမဏိကဝတိနာဘုဒ္ဓပညာတိရဏပရိညာနာမပေါ်လာတဲ့တရားမှန်တယ်ဗျာဘယ်တရားလေးပေါ်လာပေါ်လာမြဲမှုပေါ်လာလားပြက်မှုပေါ်လာလားယောဂိတို့ကခန္ဓာကိုယ်ကပူရာဤရာယုတ်ကဉာဏ်ညောင်းဉာဏ်ရာရာခိုက်တာစိတ်ကလေးဝိညာဉ်လေးစိတ်ဓာတ်ကြီးပေါ်လာတာအမြဲမြဲတည်းတရားရည်လို့ပြောတာဒါပေါ်လာတဲ့တရားမှန်ကမြဲတဲ့တရားကမမြဲတဲ့တရားလားမမြဲတာကိုသာလို့သုံးတော့အနိစ္စမမြဲတာကိုသာလို့သုံးတော့အနိစ္စကိုဓမ္မလို့ပြန်တော့မမြဲတာမလုံးသက်ကတ်တာနော်ဘုမဲဒီကနေသွားလားမမြဲတာကိုသာလို့သုံးတော့အနိစ္စကိုဓမ္မလို့ပြန်တော့မမြဲတာဒါဖြင့်ပေါ်လာတာမြဲတဲ့တရားကမမြဲတဲ့တရားလားဒါဖြင့်ကြားတာလေးပေါ်လာရင်လည်းအနိစ္စကြားတာပေါ်ရင်လည်းအနိစ္စအောက်တာပေါ်ရင်လည်းအနိစ္စလေးနော်ဘယ်ဓမ္မလေးပေါ်လာပေါ်လာဘာပေါ်လာလဲပြက်မှအနိစ္စလားမပြက်ခြင်းကအနိစ္စပေါ်လာကြတဲ့ကအနိစ္စဒါဖြစ်လို့ပေါ်လာကြတဲ့ကအနိစ္စလို့ဆိုတာလေဖြစ်ပြီးပြက်မှသေချာလို့မပြည့်ချင်ကောပါတော့အနိစ္စဟုတ်ပြီနော်ဒါပြီးတော့သူ့ကိုပေါ်လာတဲ့ဘုရားအနိစ္စလို့ပြောတာရဲရဲဖြစ်ပါတယ်လေရှင်းစီပြတ်မှန်သေးချာလို့ပြတ်မလားသတ်ပေါ်ကလေးကပါလေဒါပြီးတော့အနိစ္စလို့ပြောတာလေဟုတ်ပြီနော်အဲ့တော့ဟုတ်ကလားမဟုတ်ကလားဆိုတာကိုဘာနဲ့သောက်ကြည့်ရမလဲဉာဏ်နဲ့သောက်အနိစ္စောင်းကြည့်ရမယ်။ဒါနဲ့ဖက်ကနေရှားလိုက်တာကအနိစ္စ။ဖက်ကနေရှားလိုက်တာကအနိစ္စ။မရှိတာကလက္ခဏာ။မရှိတာကဘသူရဲ့လက္ခဏာလဲ။အနိစ္စရဲ့လက္ခဏာ။ဟောပေါ်လာတာကအနိစ္စပါလားလို့ကြည့်လိုက်တော့သက္ကာယတ္တိစင်တယ်။အဲ့တော့မရှိတော့ပါလားလို့ကြည့်လိုက်တော့သက္ကာယတ္တိစင်တယ်။ဘောကြိုက်လား။အဲ့တော့ပြည့်ရင်ပြီးရောလားနောက်ထပ်အစာထိုးတာလား။နောက်ကအသားဆုံးလာနေသိလိုက်တော့ပြက်တယ်ဆိုတဲ့ယူသေးလားဘာဒီကြီးစင်တာလဲဟောဒါကကြားသိလို့ဒီတော့ကအလေးစားလို့ဒီတော့ကသက်ကာယကတိစင်ရဲ့ပြက်တာလေးမြင်လိုက်တော့သံဃရာတိတိစင်ဟုတ်ပြီနော်နောက်ကအသားဆုံးလာနေသိလိုက်တော့ဘောတိတာတိတိစင်ဒိဋ္ဌိဘယ်လိုမျိုးစင်တာလဲဘာလဲခန္ဓာကဖြစ်ပြက်ရှုတဲ့ဉာဏ်ကဖြစ်ပြီးပြက်တာပါသက်တာသိတဲ့ဉာဏ်ကသိသွားတဲ့ဒိဋ္ဌိ၃မျိုးကမုရိယသစ္စာ။ဟော။သမုဒယသစ္စာမှသိကိုယ်တိုင်ဖြစ်တဲ့ဉာဏ်ဤကဆိုတော့အတိဉာဏ်နဲ့သင်္ဍာလားအပွားဉာဏ်နဲ့သင်္ဍာလား။ဟော။ဒါကြောင့်မလို့အဲ့ဒီပေါ်လာတာကအနိစ္စ။အဲ့ဒီပေါ်လာတဲ့တရားမှကဓမ္မပေါ်လာတယ်။ခန္ဓာကြီးကပါသက်တာ။အဲ့ဒီသုံးဖို့ပေါက်တဲ့မို့ဝါတော့ပေါက်တဲ့မို့ကောင်းဒီခန္ဓာကြီးကပါသက်သာဒီခန္ဓာကမှီးပြီးပေါ်လာတဲ့စိတ်ယုတ်ဝေဒနာဖောက်ပြန်မှုမှန်တယ်များဒုက္ခဒါကြောင့်ပေါ်လာတာကဒုက္ခအဲ့ဒါလေးပေါ်ပြီးမရှိတာကလက္ခဏာပေါ်လာတာကဒုက္ခမရှိတာကလက္ခဏာပေါင်းလိုက်တော့ဒုက္ခလက္ခဏာဟုတ်ပြီနော်ဒါဖြင့်အနိစ္စလက္ခဏာဒုက္ခလက္ခဏာအာဘယ်နေရာမပေါ်ပါနဲ့ဘယ်နေရာပေါ်ပါမရပါနဲ့မချင်ပါနဲ့မအောင်ပါနဲ့ပြောလို့ရတာ။ဘာဖြစ်လို့မရလဲ။ကိုမတိုင်ကိုမပိုင်လို့ဟဲ့သူပေါ်ခြင်းလို့ပေါ်အချောင်းတိုက်တယ်လို့ပေါ်လာတာဆိုတော့ကိုဆိုင်လားမဆိုင်လား။ကိုပိုင်လားမပိုင်လို့လား။ဘယ်ကိုမဆိုင်မပိုင်နဲ့သူပေါ်ပြန်တယ်လို့ပေါ်ပြန်တာမလို့အတ္တလားအနတ္တလား။ပေါ်လာတာကအနာတ္တပေါ်လာတာကအဲ့ဒါလေးမရှိတာကလက္ခဏာဖြစ်လာတာကအနာတ္တအဲ့ဒါလေးမရှိတာကပေါင်းလိုက်တော့အနာတ္တလက္ခဏာဟုတ်ပြီနော်အဲ့ဒါလေးဩမရှိပါလားလို့ပြေးလိုက်တာကမြန်ပေါင်းလိုက်တော့အနာတ္တလက္ခဏာမြန်ဟောဒါကြောင့်မလို့ဖြစ်ပြက်တစ်ချက်မှာအနိစ္စလက္ခဏာဒုက္ခလက္ခဏာအနာတ္တလက္ခဏာလက္ခဏာကြီးဘယ်နှပါးပါသွားလဲ။အဲဒါကြောင့်လို့ဆိုပြရရဆိုတာမ
မင်းတို့ဖြစ်ပြက်တာမြင်အောင်လို့ဆမ်းမှာကွာဖြစ်ပြက်တစ်ချက်ပိုင်ရင်အကုန်ပိုင်ရပါဟုတ်ပြီနော်လက္ခဏာရဲ့၃ပါးကိုတစ်ခုစီလိုက်ရှုနေရတာဟုတ်သလားဟုတ်ပါဘူးဒါဖြင့်လက္ခဏာရဲ့၃ပါးလုံးဟာဖြစ်ပြက်တဲ့အကုန်မပါဘူးလားဟုတ်ပါဘူးဒါဖြင့်ဖြစ်ပြက်တစ်ချက်မြင်ရင်လက္ခဏာရဲ့ဘယ်နှပါလဲ၃ပါးအဲ့ဒီလက္ခဏာရဲ့၃ပါးကတိရဏလက္ခဏာရဲ့၃ပါးကဘာလဲတိရဏလက္ခဏာရဲ့၃ပါးကတိရဏဟာဒါဖြင့်ပြောလိုက်တော့ဖြစ်ပြက်ပေါ့ဗျာဖြစ်ပြက်တဲ့ဆိုတာကကာမိညာလက္ခဏာခန္ဓာ၅ပါးလုံးဟာဘယ်ကဘာပေါ်လာပေါ်လာတည်ရမှာလားဖြစ်ပြီးပြက်မှာလားတည်ရမှာပါဗျာဒါဖြင့်ဗုဒ္ဓဘာသာမြန်မာလူမျိုးရှမ်းတိုင်းလူတိုင်းကလည်းခန္ဓာလည်းဖြစ်ပြက်ကလားခန္ဓာလည်းဖြစ်ပြက်တယုတ်ခန္ဓာလည်းဖြစ်ပြက်အမေရိကန်ဂျပန်ရုရှားခန္ဓာတွေလည်းဖြစ်ပြက်ဒါဖြင့်ဖြစ်ပြက်ဆိုတာကဗုဒ္ဓဘာသာနဲ့တည်းသက်ဆိုင်တာလားအားလုံးနဲ့သက်ဆိုင်တာလားအားလုံးနဲ့သက်ဆိုင်တာသာမညာအရာအလုံးစုံနဲ့သက်ဆိုင်တော့ကြောင့်သာမညာအလုံးစုံနဲ့ပတ်သက်တော့ကြောင့်သာမညာအလုံးစုံနဲ့အကျုံးဝင်တော့ကြောင့်သာမညာလို့ပြောတော့ကြရတာဒါကြောင့်ဗုဒ္ဓဘာသာလဲပူနာတိကလခရစ်ယာန်လဲပူနာတိအစ္စလမ်လဲပူနာတိတယုတ်ကြီးလဲပူနာတိမမကြီးလဲပူနာတိဟမ်ရှမ်းကြီးလဲပူနာတိပူနာတိရှိတယ်ဒါရင်ပုံနာတိဆိုတဲ့ဖြစ်ချက်ဟာပုဂ္ဂိုလ်တစ်ခုတည်းအောင်နဲ့ဆိုင်လာလားအားလုံးနဲ့ဆိုင်လာလားအားလုံးနဲ့ဆိုင်လာတာဒါကြောင့်သာမဉ္ဇလက္ခဏာသာမဉ္ဇလက္ခဏာဆိုတာဖြစ်ပြတာသာမဉ္ဇလက္ခဏာဆိုတာဒါကြောင့်သာမဉ္ဇလက္ခဏာအာရောတိတ်တာဖြစ်ချက်ကိုမြင်သိရှိပြီတဲ့အဲ့ဒီဖြစ်ချက်ကိုမြင်နေတာဆိုတာလက္ခဏာရမဏိကဝတိနာအဲ့ဒီလိုဖြစ်ချက်ကိုမြင်နေတဲ့အတွက်ကြောင့်မြင်တယ်ဆိုတာကရောက်တယ်တရားနာရုံနဲ့မြင်လာလားခန္ဓာဉာဏ်ပိုက်လို့မြင်လာလားအဲ့လိုခန္ဓာဉာဏ်ပိုက်ကြည့်တာကိုပွားများတယ်လို့ခေါ်တာခန္ဓာဉာဏ်ပိုက်ကြည့်တာကိုဘာခေါ်တာလဲပွားများအဲ့လိုပွားများလိုက်တော့ခန္ဓာကကြတာကဖြစ်ပြက်လက္ခဏာကြီးတော့မှာပါပြီလားဟုတ်ပြီနော်အဲ့တော့ဖြစ်တာကငါလားခန္ဓာလားဘာဒီနည်းသိတော့သက်္ကာယဒိဋ္ဌိဖြစ်ပြီးတော့မဟုတ်မရှိတာလေးကြည့်လိုက်တော့သက္ကာယဒိဋ္ဌိနောက်ကအသာဆိုတာလေးကြည့်လိုက်တော့ဘောဓိယာဒိဋ္ဌိဒိဋ္ဌိပဉ္စင်တာဘာကိုမြင်ပြီးသင်နေတာလဲဖြစ်ပြက်မြင်ပြီးသင်နေတာဖြစ်ပြက်မြင်တာတရားနာရင်လားပွားများရင်လားဒါဖြင့်အဲဒီကလက္ခဏာရဲ့သုံးပါးကတိရဏဒိဋ္ဌိ၃မျိုးကိုပိုင်းခြားလိုက်တာကပရိညာဖြစ်ပြက်မြင်တာကဘယ်လိုလဲဉာဏ်ဒိဋ္ဌိ၃မျိုးကိုပိုင်းခြားတာလဲဉာဏ်ဖြစ်ပြက်မြင်တာလဲဒိဋ္ဌိ၃မျိုးပိုင်းခြားတာလဲလက္ခဏာ၃ပါးမြင်တာလဲဖြစ်ပြက်ပိုင်းခြားဒိဋ္ဌိပိုင်းခြားလိုက်တာလဲဟောဒါဖြင့်ရိုးရိုးတရားနိုင်ရင်ပိုင်းခြားတာကပွားများရင်လည်းပိုင်းခြားတာဒါကြောင့်လက္ခဏာ၃ပါးကသီရဏဒိဋ္ဌိ၃မျိုးအပိုင်းခြားခံရတာကပရိညာပေါင်းလိုက်တော့သီရဏပရိညာဟာပြောတာဗျာရှင်းမလားဉာဏ်နဲ့သဘောပေါက်ရလားအဲ့ဒီမှာရှုရင်မှတ်ရင်ကနေလားအဲ့ဒီဒိဋ္ဌိတော့ခန္ဓာကဖြစ်ပြက်ဖြစ်ပြက်ဖြစ်ပြက်ကနေလားအဲ့ဒီဖြစ်ပြက်ကလေးကနေရှုရင်ရှုရင်ဩတာကိုဖြစ်ပြက်ကိုအခမိတ်ပေတိဒုက္ခဖြစ်ပြက်ကိုဒုက္ခလို့မြင်လာပါများလို့အဲ့ဒီဒုက္ခကိုလိုလဲမလိုချင်ရလဲမရချင်ဟုတ်ရဲ့လားမလို့ချင်းမရချင်းနဲ့ဉာဏ်လေးလာရတာလာပါများလာတဲ့အခါကျတော့မှအဲ့တော့ပထမဖြစ်ပြနေနောက်ဖြစ်ပြကနေတော့ဒုက္ခလိုမြင်ဖြစ်ပြနေလို့ဒုက္ခလိုမြင်တာနောက်ကျတော့အဲ့ဒီဒုက္ခကနေတော့မှလွတ်ချင်တဲ့သဘောတွေလည်းပေါ်လာလဲပေါ်လာဒါဒုက္ခသက်သက်ပဲလို့ကိုယ်ပိုင်ဉာဏ်နဲ့သုံးသက်တဲ့ချလိုက်ချလိုက်ရအဲ့ဒီသုံးသက်တဲ့ချတဲ့ဉာဏ်ကမက်ကြီးရှိပါသုံးသက်တဲ့ချတဲ့ဉာဏ်ကမက်ကြီးရှိပါဖြစ်ပြမြင်တော့ကမက်ကြီးမှားပါဒုက္ခလို့သုံးသက်တဲ့ချလိုက်တာကမဲခင်ရှိပါအမှားပေါ်မှာလားအမှန်ပေါ်မှာလားအမှန်ပါဘုရားမှန်တာကသစ္စာမှန်တာကသစ္စာခန္ဓာဖြစ်ပြပါသစ္စာသစ္စာဒုက္ခသစ္စာအစ်စ်လို့သုံးသက်တဲ့ချလိုက်တာကမဲခင်သစ္စာ၅ပါးကနေ၇ပါးလေအဲအဲ့၅ပါးကနေ၈ပါးလည်းဖြစ်ရောမဲခင်၈ပါးပြည့်စုံပါတာကိုသောတာပန်လို့ပြောတာပဲဗျာဒါနဲ့သောတာပန်သောတာပန်သောတာပန်နာသောတာဆိုတာကရေရင်ပန်နာဆိုတာကရောက်တာရေရင်ဆိုတာကလည်းမဲ့ကြီးရှစ်ဖြာရေရင်ကိုစာလို့သုံးတော့သောတာမြန်မာလိုပြန်တော့မဲ့ကြီးရှစ်ပါအဲ့ဒါကိုမဲ့ကြီးရှစ်ဖြာရေရင်လို့သုံးတာတော့ကြရလားအဲ့ဒီမဲ့ကြီးရှစ်ပါဝင်တဲ့ရောက်တာရတာကိုပန်နာလို့ခေါ်တယ်
ယောက်တာကတဏ္ဍာမဂ္ဂေ7ပါးကသောတာယောက်တာကတဏ္ဍာမဂ္ဂေ7ပါးကသောတာပေါင်းလိုက်တော့သောတာပန္နာပါဠိတက်နဲ့သောတာပန်းအဲ့ဒါလည်းလားဘောကြရလားဩ၅ပါးကနေ7ပါးကြောင်းတာ7ပါးကြောင်း၅ပါးလုံးကဖြစ်ပြနေဟုတ်ပြီနော်ရှစ်ပါးလက်ချတော့ဖြစ်ပြမရှိတာကိုယင်းငါးပါးကဖြစ်ပြနေရှစ်ပါးကဖြစ်ပြမရှိတာကိုယင်းဖြစ်ပြတဲ့အချုပ်ရခြင်းကသိရတာပါလေနိဗ္ဗာန်မြင်လိုက်တာကမဲမြင်ရှင်းမလားဒါဖြင့်ညာအောင်မှချုပ်ကြောက်သွားတဲ့ဖြစ်ပြတာပါသစ္စာလဲဒုက္ခသစ္စာဆုံးဖြတ်ချက်ချတဲ့ညာကမက္ခအတိတိုင်းသိသွားတဲ့ဒိဋ္ဌိ၃မျိုးနဲ့ဝိသိကိစ္စကသမုဒိယသမုဒိယချုပ်သူရရဒုက္ခရဲ့ချုပ်ရနေရတရားကနိရောဓသစ္စာသစ္စာမနှစ်ချက်နဲ့အဲလိုမဂ္ဂင်7ပါးဝိနည်းပြီးတော့နောက်ထပ်နှောင်းဆိုင်ပြတ်သွား၄ပါးသောဣရိယာပုံတည်းဘယ်တော့မှဒိဋ္ဌိပြတ်မကတ်တော့အပိဓာန်ချုပ်ငင်းပါတော့ပဟာနာပရိညာတဲ့ဗျပရိညာဘယ်နှပါးလဲအဲဒီသုံးပါးသုံးပါးတည်းရုပ်လိုလို့ရှင်နဲ့နိဗ္ဗာန်ရမယ်လို့ဆုံးဖြတ်ပါရှင်းပြီနော်ရှင်းလဲရှင်းနဲ့နိုင်လဲရှင်းပြီတော်ကြဟုတ်စို့ဗျာ